ิลูบากซายวาละเฮปวดากอเดเลตะขวดายาละปกติญาอารอมอนอเยดอกเวมบายดอปวยติตะพากอเดเลกวาดาละออนไลน์ติตะพาสิกอลอมอยากซุยบันติกอกาเดลอยนาเวตะปอกเตละตะนิยายตะสกตอละบะเฮลอดาละมาลวมาลุยากลุยากะทากะเมวดาตะซุยเวลอชอตะคาลอมอนอกะดิเปมบันติกอกาเดลอบะเดคลซาทะบะปะเฮวดากะซายอตะซุยมอนอวิตาจูชอลอคอดอเฮติกพาပတာဘောဆစီအပ်ဆာပစီဘန်ဟဒိုမလနေအပေါ်နပါလပမူကလာဒေါ်တကာဒီဘာဘဒိုနေဘာတခွတ်တရလပခုတိညာဘဝဒကဆိုင်ဝါလဲအပေါ်ဒကွာတဲ့ဟုလပါဝမဆဘဘဝဒပါလဆတနာရိခေပပမကလုန်ဂလုန်ကတာဆတလမနုဆွေရေဘနဖွန်လီဒီဖာကောဟာတဲ့ပါလဥပဒပဖဲဤတော့ပါလကွာလာဒီဖာကောဟာတဲ့ဆွေဘဝတဲ့တော့ပါဟိပူဟောပကောဟာတဲ့ပခိတာတောင်ညောခေါပလနဖကဆာခရမီလောလမခုပတာဘောဆဆွေပက္ဆာAmen. Sa e po di depa te we da omo no. Deni ya e pagama lo ya klu ya cha pa kwe mu di depa ko ade. Le so si akuk to le pagama lo da mu me sa de ni ya e ne me we da le the ga te ga ho. Me we da mu le the ga te ga ho.ပေါ်ဆိုင်ပိုတဲ့တပတ်တဲ့ဝဒပွဲရတဲ့ပြပွဲတဲ့ဖမတလတကပေါ်တလမေဦးတကပေါ်နေတကရောတာဝဒလက်တကပေါ်အကလိုဝဒစခာတလတကပေါ်စခာတပပရောစခာတစခာမေတိုဝဒပါနေတကပေါ်နေလောမကေဝဒလောခွန်မြောနေအကပေါ်တော့ဝဒတစီပါမနောဘမတင်ညာတကပေါ်စခာနေအခုတော်တခနေအစာတော့ဩဝဒဩဝေကကကလဝဒခိကတကဟုတ်တယ်နေကပေါ်တော့ဝဒစခာတခနေအကပလူထော့ကေဝဒတာအကလိုမနတကပေါ်ကကေရတခနေဩဝဒအကလူမနဟေယူဝဒနေမဩဝဒပေါ်တော့ဝဒစခာလောဒေါ်တကကြပါတလတကပေါ်အကလူဒီတဖိုင်မအတမတခါတခါနေတဒီတော်ဝဒစစ်ကိုပါမောဒီတော်ရတဲ့ဝဒသို့တော့ပွဲတဲ့တဖိုင်တကပေါ်အကလူအခွတ်တော်တခါနေမနခခချေခဘတခါနေတကပေါ်ခါနေပတိဝဒလပမက်ခီတစီဝဒပါဒေါ်တကပေါ်အိုနေပတဲ့သိညာဝဒစစ်ကိုပါမမေတကောတကပေါ်လက်ခီကလို့တကလို့ငါရဲ့ခီတခါဟောဒီနေမောနော်အဒီပတ်အိုးနေပသိညာဝဒလာတကပေါ်ခိုင်အိုးတော့ဝဒနေဟိုပတိော်သေးတော့ပတူပါဝဲတကပေါ်ဘာနဲ့အကလေကလေဝဒမေယပတူပါဝဒသေးစစ်ကောလို့မင်းကောတကပေါ်အကလိုမင်းဝဒသေခါတခါဟောဒီနေပတတိော်လက်ပမေခလီပါမမေတကောပတူအဒီမနောပတူပါအကလေကလေနေပတူပါဝဒသေးလို့တိုင်းတကောဒတကပေါ်အကလိုစစ်ကောလို့တော့ဘဝတဲ့ပါဒီသောတကပေါ်တော်လားယွာယွာလဘဘူးထောမာထောဝဒနေတတ်တဲ့ဝတော်လေယွာတခါယွာတခါမမေတခအကလိုဝဒမနောလောချဝဒလဲသရမေဝဒပါကဆာယွာဖိုကဆာယွာတော့သမှုစောစရီကဆာယွာတော့ကတော့တယဟာကိုယဆပွန်ရီတဝဒတယ်လေအဂိဒီတာဥတာအိုဝဲသမီလမှုခုပါကဆာယွာတော့တကလူတော့သာစောစရီလောတော့သရာဤမိဝဒတရာဟောလောပကချိမဝရပပရညတကွေတလလီဆောရှုနေကလောချဝဒပေပပေကလောတကတုမနတော့ဒါပပေနေ the father the word and the holy spirit are these three are one ဒီပြဝဲသလုံးမနဒေါတကလူဒေါတာဆောစရီမနပပကဆာယွာဒေါတကလူဒေါတာဆောစရီဒေါသရာအီမိဝဒမ်နလေတရာဟောလောလီဆောစရီတဝဲလာတော့ပွဲတဲ့ပါဘာပမာလိုဝဒယွာသရတရိုင်းဒီဆိုပဲဟဲ့တူဝဒလာတာလောဆောစရီအလောလောမနောအခုနေတာသောတာသောလေဆောစရီတာသောတာသောဘာဟာဝဒသရတရိုင်းနေဖဲ့ပမာပွာခရပိုတဲ့အာဒီအာကမလိုဝဒမနောကောလာထရီနတီဝဒစစ်ကောလောလက်တာသောတာသောတခါရခုနေသောရောဒီတပါတဘူတာဘာဘောနပါခရဘူတာဘူတာဘာဒီတပါလောပါသာနောကေရတလူတရာဒီတပါအိုဝေဒါသပွားကတလောအခုနေမောနောဖဲပမလောဝဒါဘခါဒောဇရာတရာဘခါဒောဝဒါပါကဆာယောဖခွားကဆာယပါဆောစရီစကဆာယောနေကူဟဲဝဒါလယူအာခေါတိဘဘတိညာဝဒါတာဂိလပကမလောဝဒါတခိုင်မေဝဒါတာဆောစရီဒုဒုကတလပတာအုံမူဘူးစစ်ကောလောမခါတော့ကဆယွာနေမိဝဒမတလာလေကဆယွာအနစ်စနေဘနာ
bawe lo ti lo chene ko weda sikolo bam ni khole sarala kasaya ta ti lo weda mukho do ho khwe ne mona pinya weda ba kha do le li to kasaya de do lo phlaro ta di do bawe de pa na po weda one mi weda ma dala le do ne phlaro weda ta sikolo jo yu ba li jo yu ba ne pinya ba weda zo pha mona te ko weda te weda mona ba kha do yu ta ti lo ba kha do pwa kinyo mi weda pa kinyo de pa ne te weda de di le Bapak ini ada depan bakal lalu pesan ti depan mana do kepala dah mana supaya dia dah di dalam mana kita supaya kepala tu kau ada. Yo bako tak cinta sepuluh ribu dulu ko. Nahu tak betado. Nanti ni yo asyik ko ah. Nahu ni tadi tak le agi aglodu lebatia. Kau tu, sodom, kau ada tu tu muka lo nak kemari le. Yone blubut, yone blubut kilo nak kesinya menu demi le. Pahu ti kau ada, pahu kau ada pakai kau kenyo, pahu yone, ni pakai cium ada. You ada gale lewe wedane baga tip na po abam ni khule you ada gane towa di muko you ada tu lu khune khu tin ya ada you ada gale baga pa kenyoi mi wada ta da kale kenyole na do ya o John Wesley te wada dile khune ya chocolate bo la na po wada pa kenyo mu mu no ni ne du khu pya ya me ba ni You can never know what you're doing. Never would I bother you are so hard to get in. I can never know what you're doing. But I'm talking to you about your idea. Talking to you, thinking about your idea. You need to know what you're doing. What you're doing. Because never would I you are collecting money. That's what you're doing. What I'm doing. Talking to you about your loan, man. Aku ni dapat buat jadi apa? Kekai pakai malu tu kau wajah. Tapi muka le do mumu terkai. Bawa wajah buat pakai nyol, mewah dah pakai nyol lem le. Si wajah si lo. Aku ni pepe he wajah le tanglo le ber kesegera wajah jua. Bersegera wajah jua tanglo. Bersinya wajah jua ini. Anak kecil ni mewah dah le muwe lotu loyo. Jua anak kecil terkai buat wajah do so agama. Do you are in thing ada kele over that lock opu de do pepper malo ada you are there at right thing ada target kai me ada yo ada do malo le ada do malo to ada do malo do with the power we shall go ya chi ya sabo kwite ada de la ready di mu ko thone hoko do ya kle thone du kle do ya ta somo ne Tu taso kamu ni, dini asolo. Kau mesti sosis terwada deh le. Jua, muka dah aku ni terwada, pastinya wada meja. Aku ni, my ways higher than your ways. Baca cuma tu depan ni mo, pukau pula. Bapa mula kesaya, baca cuma depan ni. Awada do malam mana? Bapa ni kau le, baca cuma tu depan le. Komen betul, cuma peti dah terkali ni, pukau hulam mana? Kau ni buat kenyal, tapi peti dah ni peti tuju pelah. Tapi mekli betul, cuma dah tuju dah lawi hakar pelaba. Kau ni pukul batinnya, pukul batinnya pukul dah dua buah terpakai. Tapi pukul tinnya, pukul dah jual galah muat lotu loyo. Lepas siwa not blaba, mereka pukul dah terpakai, pukul siwa dah sih kau ni. Pukul batinnya pukul dah terpakai, pukul le. Pakai cuci wadah le muka do, bapak ni wadah cahdi ya, rasa wadah apa doa do, tak so tak kemo, tak kahani wamo no, aku ni pepek semalu wadah, jua aglu jua kita serta kahani, mewa wadah tak loso strip, pakai bau dosa depan le, tak cahlo sa di do cemo she, he wadah le kesaya menya, mau wadah ni le, bila wadah kopi do teh wadah di le, pe A lot learn a certain eh, me weda hoko sorcery lo, kimoshie ko za po ye. Akwa ne pepa ma lo weda baka da yuha zera jala, da ghi mo kwa ta kai ne. Pekba pa toki batam ne le, bata tinya le apu kwe zi da pa, bata le pa ma lo ba le apu kwe zi da pa do, me nito ka pekba hek, dara lem dara o le. Pekba hek dara, pekba ku tinya koplo le, yuha akalu yuha kata lo. Pepe malu weda, you are glue, you are ta, a serto, bodo fat, a plural, tall of that serto cane. The siren, or clara weda, only me weda, material law.
ndo bwede de pa ba ma lo da wi lo ki ba sa na ke de ba ka lo yo ta ga yi me bwa ma ta ga le pa ke tin ya pa na pa we da awo ne pa ta si kwa de pa ke se o da de se ko lo do ba ka ma se hu tin ya we da o da se ko lo ba mi ko le ta si kwa de to o ko ra we da le pa hu we da ta si se to o we da ba ko o we da se ko lo o ho ne ndo bwede de pa le so sri ba ka lo yo da ga yi ne ba ma lo we da ni la ye we da ke tak tak weda not a brother ba mam ni hole li sasura because hu tin ya aro weda you are the guy lord true lord you met mu ko ba mu de because ma lo weda a ge klo di ko lo mo no ta ge mu pa weda ta kha ba de no de weda di de wa ta ga de weda di de li sasura met weda you are ne me o weda ta ga lo ne mam ni ko ni weda so ga le le sosri atewda didile tewda thera me dukho thera ta thera itega holo thera tega thera tega ta thera me tega holo a tana no le tikwa weda bukweni thera trouble ble ne pa yuda pose tepa ne ase ko busu ro weda mo no thobo ne wede buto ba tha aso to kane ko weda didile yama sheko khu support lu ne tewda didile kana de ke israela you are pakistan ne me you are tega holo ba israela pose tepa tewda mo no le le sosri le sosri da koreshima ne mo no le hebrew klo ne mo no le kotot ble mo no hebrew ta kotot koreshima mo no no pa pa ne te tewda mi le flora wa da le odin phobo ne wa yuda pose tepa ne ए यो ग्लू यो थाट बोलो मेया नी लाई ते तो रो सी वेदा मेया दो ते वेदा मिले बुआ इस्रेल आपो दे यो आ पकसाने मी वेदा यो आ तगा होलो दो तका दिमा वी शाया मो नो उ वेदा था वे प्या प्लाडो वेदा बखा दो यो आ ने मी वेदा यो आ दी दिकलू ले अग पा वेदा मो नो यो आ इस्रेल आ अचो पा दो ता पुएके ओ ता सुमु हो मु यो आ सीडी सी di in ya dai jeme ta khote do ye dai jeme ta kte do ye dai amenya le ye dai amenya kasat oba kasal yemenya ne me kasasiko a me go siko a do let oba chita tinya ba no to mi ba li so sitre pa israela photi de pa o wa israela photi de pa o ya ini he ki pui kin ti weda ya yimi weda ni le a khote ko bo do yimi weda ta ka te lo ko me ka do halo mono wa di do ya ini to o weda ba wa di do wa lo ga di do yua di do ya ini le te ki to o weda ba the thing ya supporter lo yesu no ga sa si weda you are called the chinwi supporter de weda di le you are no no de ga ho ya weda te le you are le no you are le a to weda ne you are le no no ne o weda pwe ga le o weda de ga lo do cho po lu de weda di le de timothy ko ki supporter de weda di le you are always de ga ho lo ho ne wa adi aga pa kripo de pa adi aga na we the pocketelo yuane o weda daga ho meme de ko ta ke ko le palette a lo sa ta ke ne le meme ke ko ye ta o pho ta si so de so de pa ne e weda de de me de ne wa me o daga me daga le po daga yi lo ne hi weda a lo la lo cho a lo la kho myo ne mo no ya du mo no a titus mo no o de pa ne lo cho ni ne ya padaga lo pa ke do padaga ni ke wada mo yi padaga ni ke wada ka si tra wo yi padaga ni ke wada ta o pho khun na yi ni ne ya de wada mo no do mo no do me de me ba to no no ha ta si kwa o tra wada mo no me me de kho you are do de ga ho lo me me de kho o wada sa ga do ta blo de kho ni ke ke de chi ka pa lo da lo pho kwa lo ha lo pa gi yo de ga lo me o da sa de ke ke lo pho kwa khali de khoke do pakasai ywa khali de khoke weda la so sri me weda didi ne ya ta tikwa o weda sikolo khome ne chotale wa si ke ke pe lo da ni chotale ta mo no de no no ha de ne te weda kasai yesu krin ne me weda wa le agi de ga lo do ta ba de lo di to ke u ki khoki weda po ha ko ku po de de pa me me de kho ma ka sa yua ho de ne me wedwa yua lo tin no ne na wada di ni sik lo
ดอคนเนี่ยดอปวยสิพ่อจนบ่ค่าเหอสิพ่อนาวดาดีหรอป้าป้ากะซายัวดอพูควากะซายัวเนอวยเดคีอาลเนมีวดายัวหรอมีคอสซอสรีเนดคอมยอเนมีวดาบัวดะกะเลเจเจตีวดาพูควากะซายัวดอป้ากะซายัวหรอตนนอฮอนินาวดาดีเนลอตะมีตะมีเกตาตอตาตอปุกิเตวดาปวาเลตานาลปวานาวดิตะพายเนคอนยอเนมอนอปวาดิตะพายเนปะกญอตาติดอตะกาเดบาตาดิตะพายเนปวาเลนาวเวดอสุกินากิวดิเนโอเวดาสิกอลอเมเมตะคอดอปวาดิตะพายปะกเซมาโลเวดาเลยัวกลูยัวกชานิซอซิเตวดาดิดิเลพอตะนอฮอลเตวดาเยชูเยชูตะกาฮออะลาปุกเวมอนอเซนทรีนีเฟอร์กะยาปุกเวนีเฟอร์กะยาเมบาเลวอมอนอเธิร์ดเซนทรีนีเฟอร์กะยามอนออะซะกะตอวะดาคานิเซเบลิอัสปาโอวะดาตะกาออนีเมวะดาอวะดูมอนอโฮปาโดตะกาเมวะดาปาโดตะกาโอวะดาเลโรมอนอโอวะดาเลโรมโรเมဝေးစတော့ဖ ೇನೆ ခါမနော်တော့ဖက်နေအတဲပလာတလက်ယွာနေဥဝဒတကဟော်လောမိမိတခေါ်အဝဒနေအလော့လာဥဝဒအာမီလောတကဝဒလည်းမော်ဒယ်လစ်ဇမ်မော်ဒယ်လစ်ဇမ်ရဲ့ယွာတကလောမိဝဒအထိုက်ချ်အလော့လာဥဝဒအာမီလောတေဝဒတဲ့နေတော့တကတဲ့ပါသို့တော်ဝဲဒီလည်းနေပါကစားရွာဖုကစားရွာတာမှုဆော့စရိကစားရွာနေအလော့ချောဝဲတာမနော်ဒီတော့ပါတကလည်းဖလော့ခုဖလော့တဖလော့မိတခေါ်အဝဲဒါနေကေဝဒါကိုခုယကေဝဒါနီလာဝေခုယဒေါ်လက်ခိခနဲ့ကေဝဒါလမနီလာတောက်ဖို့ခုနိုင်ဥဒီနေမနော်တနော်အဝဲဒါဂျင်းလက်အသုသောဝဒါဒီနေခိုနေပါထရော့ကေလတောက်ဖို့ပါထရော့ကေတောက်ဖို့တပွားကတက်လာဒေါ်ပွဲတဲ့တဖာတီပတိပူပါတလက်ချီနေအဝဲဒါဒီလေရေကဲကိုလော့ဒေါ်ချီလာTeak three order, tea law. Me or no? Tea a tea more. A tea order, kewada, tea law. Me made a call a key one, eh? The dithoba. Me made a call within a mirror damn new killer, eh? H2O, mirror that tea killer law. No brother to pa. The me at the me, eh? Bahado, a sayua, bahado, a tapi damma.အတပိတမမနောဘာအတပိတမနေမိဝဒပုခလေသေခာမမိတခောအဝဒနေတရာဟောလောယွာတရာလဘပုထောပါထောနေအော်နေမိဝဒတရာဟောလောမမိတခောအတမနေဥပခလေသေခာအတမတခါတော့တခါနေတဒီစောဝဲတာပါပပက်နေတောက်ဖို့လမနောစီဘယ်လီယပ်အတဲဝဒမနောအတဆုတသောခနေThe Lord the Blue, you are glue, you are a taba. The little guinea, who name you, damn it, that could dog yola, that old puller, but the dead are all sick of a mono. The meter me, eh? Not the no hardune, thought for whether did he then, Baka don't let the ra horn in mono, the no hard to whether the size you create the ra holo. Do lower that over that sick or law. There are the day. While I thought for whether mono, Baka the size you create, eh?အမေဝဒယူအာအဖိုးခွာမတကပါကဆာယေရှုခရစ်မေဝဒပါကဆာယွာစေကောလကဆာယေရှုခရစ်မေဝသာမှုဆောစရီကဆာယွာစေကောလတနနောနေမေဝဒဒီဒီနေဒါဝီရှေအကိုခွေအစပခုနေတေဝဒဒီဒီလေဘခါတော့မရှာယာမရှိယာမနတလည်းမရှိယာမေဝဒတအဲ့လောဖို့ခွာမနော်ယောဖို့ခွာလဲအော်လဝဲတာဒီပကမလိုဝဲတာမနော်တကောလဲဒီဒီလဲမရှိရဘကောဝဲတာမနော်ယေရှာကိုခွေးစပေါ်ဟူတဲ့ဝဲတာဒီလဲတကောလဲအပါစစ်ကောလဘကပဘကဖာရတာဖဲမနော်ဝိသစုဖာလမနော်ဝိသစုဖာကောတဲ့အဂိဒီဤဖို့တာတကအိုဖလက်လဘောတာဟေလောပွာလဖို့ခွာတကလောဒေါ်တာစင်းညော့ကိုလဖီဘာခိုဒေါ်တာကကောမီလတာလောလာကွာကူလောတကတာစုကစားအဆူဆူအခါခါအပါပတိပါတပဲလီဆောစီပုန်နေတောက်ကောဝဲတာယေရှုလမတကလဲအပါအ
အခွင့်နဲ့ပေါ်လက်တော့ယေရှုတကဟောလောအော်နေမိဝဒအပါစစ်ကောလောအော်နေမိဝဒပါကဆာယောစစ်ကောလောကဆာယေရှုခရစ်မိဝဒသာဆောစရီကဆာယောစစ်ကောလောဒီသူဝဒခေါပလိုဒမ်လဲသူဝဒလဲလီဆောစရီတချွေတော့ဘွေးတဲ့ပါမင်းနေနေကဆာယောတကဖိုးခွားကဆာယေရှုခရစ်တကဟောတော့အော်နေမိဝဒပါသီဝဒီယာအကမလိုဝဒမနောဟဲကဆာယေရှုခရစ်ဟဲဝဒလဟောခုစကတော့ခါနေအပပအလော့ဖလာဝဒမ်နကလည်းအလော့ဖလာဝဒအပကဆာယောလောလမူခိုတကတော့ပဟောခုပတိပိုင်ပဟောခုပတိပိုင်မေဘလောမေယာတနာပဝဒမူခိုဘောမူတာဥဒတနာပဝဒဗမေယာဘယ်ပဲနေကဆာယေရှုခရစ်နဲ့ဗမ်လည်းခေတုကဖလာမတကလည်းအခေချူပါလေအပါအိုဖေအိုဒါလေပေါကရက်ဂီတဆမနီဂီတဆမီနာအစကတော့ခိုင်းမအခေချူပါဝဒါလောအမေခိတလေအပါကဆာယောဝနီဝနီပါကဆာယောမိဝဒသေးယာတသေးပါတော့ဘွေတဲ့ပါအခေချူကပါဒီဒီလေဒါယူဟာကတ်ချင်းဝင်းဆပ်ပေါ်ရတော့ခူတဝဒါဒီလေအကပါကွာတယ်မနော်ဒေါ်ခဲကနေဤပါဒူလာဒူကပေါ်ရလနကဆာဒနဲလဲတလာကပေါ်လအိုဒေါ်ရလဲရှိအိုဒေါ်နာလဟောခုတ်တခုကဲထော့ဒီမနိတကေဘွာလနဟေရလဟောခုတ်ဘိုအကလာနဲယလော့ဖလာလင်းနမီလဲအော်လီအဝဲသစ်တဖာဤနဲမစ်တန်မေနတာဒေါ်နဟေလောလယာဒေါ်အဝဲသေးတိုနေလီနကလုနကထာလီဒေါ်ပွေတဲ့ပါကဆာယရှိခရိုလဟောကလခေတုပနခေဒါဆုမဒရလေခေဆုအပါအိုဒေါ်တကတဲ့ပါယေရှုနဲ့ဘလသလိုဝဲရမနောဘခါတော့လေယေရှုနဲ့အနောက်ကစနေမေဝဒါပါကဆာယွာလောဒေနပကစီဝဒါဒီလေမေဝဒါတမေဝဒါပါဘာမလို့ခိုးလဲအတဝဒယာရင်နေမေဝဒါချပါအကေဟောလောပကဖာဝဒါလူကာကိုတချီစဘကိချီကိတဝဒါဒီလဲဒေါ်ခါခောဆူအပလက်ဘောအိုဒေါ်စီဝဒါချပါနေဟေလောလီယာတခဲလလီဒေါ်မေတမေဘာပါနေဒေါ်ပါတတိညာဘာဖိုခွာနော်တရာဘာဒေါ်မေတမေဘာဖိုခွာဒေါ်ကွာလပ်ပါလဖို့ခွာပါတလအကလော့ဖလာပါလအော်တဖာနေတော့ပါတတိညာပါပါနော်တကပါကဆာယေရှုခရစ်ဟဲလဟောကိုနေဒူလော့ဖလာရမ်တကလဲဒူနော့ဖလာဝဒါပါအော်နေမီဝဒါအပါအကိအောအလောကဒီသောအပါနပရဒညာပါနပမနအခုနေအပလေဘောဒီပါပေါ်ခိမေယာဒူလာခရီဝိတာစုပြာပွဲတာကွာတဲ့နပါပါကဆာယွာဝိတဆူဒိုနေဖလာရောဝါမောဒေါကဆာယေရှိခရစ်တေဝရာတေကရတေဝဒီလဲအတေဝရာဒီလဲယောဟန်ချီလွေးဆပ်ပခွေတေဝရာဒီလဲဘွာလက်တီယာနေမေအချီဝဒါပါနေလောဘွာလက်တီယာနေမေဝဒါချီဝဒါအပါလောအခွန်းနဲ့ယေရှုနဲ့မေဝဒါအလောကဒီသောအပါအဝဒါနေလော့ဖလာတော့ဝဒါမကပေါ်ဝဒါအပါကဆာယွာလောဝဒါလောတူလောယောလောအခုနေတောက်ကော်ဒီလေနော်ပါဒီယာတောက်ကော်လပါမေယာအလောကဝဒါအပါဟိုနေတော့တကယ်ပါလက်ခိတခေါ်ဟောတဲ့နေမနော်ယေရှုမကေတောက်ဥလာဝဒါလေယေရှုတောက်ကော်လ everlasting father ပါလဥမူပဲလောတူလောယောနေမေဝဒါလဝဒါနေအတိလောဝဒါဟောကုတ်တဖက်တတိလောဝဒါခေါပလိုလဲမတကလဲခေါပလိုဝဒါလက်ကဆာယေရှုခရစ်ခေါပလိုလက်ကဆာယေရှုခရစ်ဟိုနေလားအခုနေဘနာပဝဒါသေကဆာယေရှုခရစ်တိလောဝဒါဟောကုတ်ခလကဆေကိုနေဝဒါနေမေဝဒါမနေလဲဘပါလပဒေယကရတာခဲလခဲစင်းနေကဲထော့ဝဲလအစုဘူးဒေါ်တာလကဲထော့ဝဲနေကဲထော့ဘဝဲလအစုဘူးဒေါ်အိုဘာနော်တမီဘာတာခဲလတာကဲရတယ်ခေါပလမတကလည်းခေါပလကဆာယေရှုခရစ်အိုရနေတီလောတာခဲလခဲစင်းခုနေတာကော်လမနေလဲပါလောဝေရှာကိုခွိစဘခုပတိညာဒါလီဆောစရီတာလောတခိုင်လောမနော်သူဝဲတာယေရှုနေမိဝဒါပါလောပပလောအခုနေတော့ပွဲတဲ့ဖာအကဘာခွတင်ညာဝဒါလဲဘာခါတော့ယေရှုတောက်ကောဝဒါလဲမနေလဲ
อากาศก็ลดลงนี่แหละปากยอพวกควานอบาดปากยอพวกควาอากาศก็ลดลงนี่แหละนเวนเวไม่ยานเวโดนการจะก็ลดลงนี่แหละว่ากว่าสูพอก็ลดลงเนจีตะโกก็ลดลงนี่แหละน่ะตาลือโคตาลือดาโคเมียจักกอลอดาเจเนเมียอควเนเปแมซูวดาพมกออเดซอซิปอตเชอเตวดาละกซายเยชูคริเนออเนเมวดาลอปากซายวาเซกอลอกซายเยชูคริเนเมวดาลามุซอซิกซายวาเซกอเดตะกะมาเวดามอนอปซูวดาลิซอซิตเชลอตเทวดาวามอนออควเนดอบเวเดตะพาเอลิซอสตรีเตวดาปากกษัยวะเนาะพวกกว่ากษัยวะเนี่ยหล่อช่อเวดาเนาะตะเมียวดะตะกาฮอบามอเนาะมามนี่โคแหละแพกษัยชิกรโอละฮอคุกละเซตอคานี่ทอบทอบเนี่ยเทวดาจิปาโอละมุโคยะปาโอละมุโคเมียมาเสียก็ดิชิซัพพอร์ตชิกเนี่ยปฏิพลาเวดาเนาะมอเนาะดอดกว่าทอบเนี่ยแพกษัยชิกรเฮทูกะพาเซตอเนี่ยกวารละมุโคดอกเวดาจิปาละโอละมุโคอควเนอแมอปอเนแมอลมูคอดูกบะมีเวลาลอชอกบะเวลาลอชอมอนอกบะเวลาคีกะตะกะฮอลุเกียวละตะเซบะบะมนูโฮแลลูกาโกกิชิคีซะบะลุชิคีเตวดาดิแลดอซีเวดาปะเอมิมะละตาดอตะเลลอคออีมอเลปุปวยาตะเกมาซะดอเพยะสาดะเยตะเมบะเพดานะสาดะเนตะเกดอบเวเดตะพาลูกาโกกิชิซะซะบะลุชิคือมอเตวดาดิดิแลปาเอชิฮิโลยะซาละนะซูบูลอเตวดาปาเยฮิโลยะซาละนะจีบูกอมะเนอะกะจาเมเมวดาปากะซะยวานะฮิโลบะดาเตยานะเตวดาบามอเนาะดอปวยติตะพาโนตะกะเนบะกะซะเยชูคริสต์ทีเวอะซะมูทอกิล็อกคีเนมอกะเตวดาดิดิแลอะโอวะยะเพลอะเลดูดาเพลรูเมโคขอซัพพอร์ตชิลูเตวดาดิแลเรซัทเกเวดอซินอเวลยูอาร์อซูทเวเลตานนี่อโคเลลิซอสรีเตเชคนเปติญาวดาเลกซาเยชูคริเนเมวดาลอซอซอปากซายวานิลอซอซอลอบัมนิโฮเลอชินอวดาเลอปากซายวาเลโอวดาลอเลอซูทเวอลอโฮเนลอดอบเวเดปาYeshu ne ano atame wada pa kasa yo aba betenya se wada lele so sibo wada ablo ho chinya mono do patan no ha do ne te wada mono yeshu yeshu do do ta ka de ba pa kasa yo ne leta ni we ne khun ne mono betenya wada lo ti lo che wada la pa kasa yo a de phoka kasa yo ne lo cho lo teme wada ta ga ho wa mono do ta ka de baตบลอนอบะเดียตบลอเพกซายชิคริโอละฮอกุเซกตอคานะแพดูบลทีวีลอคินะนอบะเดียตักลือตอรอวะดาเมยาอดูบลทีวีทอรอวะดาเลทีโควิดตักลือตอวะดีแลกวากวามาเซโคเซสมอเนาะกวากวาตักลือซอลมุโคดอซิเวดาอเวตะราอีเมยโพควาเลเยเอดอมายตาลอหลออาจารย์แมมี่เวดาปากษาอยู่อะตักลือกันเคลอเวเปลาเลเจอร์นบคอลเฮ้เตวะเจนกะเสียตะเสวดามาอคุณเนปติญญาวะลอตีดอบวยเดปาปากษาอยู่อะดอพกวากษาอยู่อะเนลอชอชอเมวดาคีหาลอมอเนาะตะเมวดาเยชูเลทอดาบคอลกอปตุลอเตเนตะเมวดาวะมอเนาะแม่ดิเนตะนอฮอเตวะดาตะเลเยชูเนเมวดายัวนนอสิกออะดีกว่าทอวดาดิเนสิกอลออคุณเนตาละยอดกาละแกวดายัวเตญเปติญญาวดาละกบ้าโอเวดากบ้ามูเวดาลอทูลอยูลอลอทูลอยูลอมอนออาริอัสอาริอัสละปะละโอเวดานี่ลุยกะยาเซกออมอนอเซกยานี่ครินี่ลุยกะยาเซกตอเปนิคาเนปออาริอัสมอนอดอตกาเดบาอเมวดาอเล็กซานเดรียเมวดาปาคอมเมนต์เอาพวกคนหน้าดกามอนอเปเปนิคาเนอเวดาอตาจิบาคาดอยัวเนอัตโลกาวะดาดอปะฮะคสิกอบานอดออะโซเวซอวะดาดีลอเตวะดาเลกะซายัวเนเตโลวะดาอะโพควาอัตโลกาดีตออะปาบาอัตโลกาคอมยอเนมอนออะลากะปอซิเดพาตโลกาวะดาดีตอบาดออะโตโอเวลออคอมยอเนมออะตกะบุติโลดาเลอะปาสิกอบาเตวะดาดีดีเน
ဘာခါရောအရနီဇန်အရနီဇန်မနော်တဆတဆောခိုင်တေဗရာကြီးလည်းနေသာယေရှုခရစ်နဲ့မေဝရတမတေလော်လဲလော်လော်လော်လာတခါစူပါနက်ချရမနော်ခရီချာတဘတေလော်လဲလော်လော်လော်လာတခါအော်နေတမေဝဒပါကညောလော်လော်ပပွဲပါအတမေဝဒယွာလော်လော်ပပွဲစစ်ကောပါတို့တကားဒီပါတို့တော်ရဇီလနဲ့တဆတဆောခိုင်ဒီပမဲစေမလိုအထောအထောဒီအကတိညာဝဒတို့ဒီဖတ်တယ်ဝဒဒီလန်ပါကဆယွာနဲ့ခေါ်မြောနေမနောပါကဆယွာနဲ့မသကောတာဇဘူတော်ဝဒတော်တဆောစရီမိမိလက်အဝဲနေခုံးနေပါကဆယွာတော်တာမှုဆစရီမသကောတာခုံးနေယေရှုနဲ့ဩရဝဒတို့တော်ဝဒဒီနဲ့မဲ့ဒီနဲ့လက်တန်နေခုံးနေပကောဝဲစေးလားအဖိုးခွာလားတခုနဲ့ပါမေဦးဖိုကွာဦးမြေဖိုးဦးဖိုးကဦးရောဝဲနဲ့ပါနေကမဦးရောဝဲတာလက်တော့ဝဲနဲ့ခုနဲ့ပကောဝဲတာလဲယွာအဖိုးခွာလောတူတော်ဝဲနဲ့ဒီလေဒီလေနဲ့မခါတာဆုတာတော်ခိုင်းနေစလောပလောနော်ယွာကလူယွာကတာခဲလပါမမနူဟိုလဲလေဆောစရီအသော့တကဂျူနဲ့တဲဝဲတာလဲယေရှုနဲ့မေရလေအလောဖလာတာဒီလေမေဝဒလေတတ်တေးလို့တာအကကြခမနေပါတေးလို့ယေရှုပါမေလို့ဝဲတတ်တေးလို့တာအကကြနော်ဒီယာယူဟာကိုတေဆပုတ်တော်လူရင်တေတာဒီလေ not a created being တတ်တပတ်တေးလို့ပါအော်နေမေဝဒတတ်တေးလို့တာအကကြလို့ပေါ်နေပေပတူတူဝဲတာလီဆောစရီတေပိုင်နေပကတိညာဝဲတာမော်နော်လီဆောစရီဝဲနော့ဝဲခေါ်တာယေရှုနေအပွေဝဲတာတော့တသကေပေါ်ဝါလမြေဝဒယေဟောဗာယွာနောကဆာနေအပွေဝဲတာလကဆာယေရှုခရစ်အတာအမှုဘူးလားပါကေတော်ဒုပကမာလဝဲတာတလည်းယွာနေဝါလို့တီလောပါတလို့တီလောပါအကချာနောကချာဩဝဲတာလောချူလောယောလပါတလို့တီရောပါ self existent you are me me ဝဲတာယွာလောအနောကချာနေမေဝဲတာယွာလောယွာကိုတဆပုတ်တဒလွေတချီလူတချီခုနပစညာနာမေဝဲတာအနောကချာနေမေဝဲတာယွာလောသာစီတော့ဘဒရခွေချီစဘခီတော်ရတယ်လားနမေယွာအစစအခခလောအနောက်ကချနေမိဝဒယွာအစစအခခလောတော့ယေရှုအကောလောကချတာဒီဒီလဲလောပလာကိုတစဘခေါ်တော်ရတယ်လဲဘွာလအစီတလကစယွာလောအိုဝဲတော့အိုတီတော့ကဟဲဝဲတကစီဝဲတာယမေကာဒိုတော့ဟာလောတေဝဒါရှိုးတီဝီလီယာနေယမေဝဒါတာခွတ်တော်တာကတဲမေယာတာခွတ်တော်တာကတဲဒိုရှိုးဝဒါဒိုမေဝဒါနီလေအဆာယောအသေးတာလေကဆာယောကဆာယောလေအသေးတာလေကဆာယောတိုက်ရဲ့ကြက်ကလောတာလေသေးတာလေကဆာယောအုံမူပဲလော်ချူလော်ယောလောဒဘွေဒီပါတော့တကားတယ်ဗန်မေကောရတယူဟာကိုယဆပတ်ချူတန်နေပတိညာဘဝဒါဘခါဒမ်နီလေyou are odo apho kwa ne odo tam ne le tamu do aweda mi weda you are no no do tamu atu yu lo bas ta le ke weda you are wa ne ka ba mu weda lo tu lo yu ka ba oda lo tu lo yu do lisa se weda ka sa ye shukri o weda do tamu do no ka sa ne mi weda ne le you are no no lo a lo sa ဘရကလေးပါတာလောပလာခုတ်တဆပုခောပဖာဝီလီကကဲဝဒယွာကသေဝဒဟောနေကပမေဝဒမနကလဲဝါလအသေတာခေလကပတညာတာခေလအသေတာအမတာသေခေလလောဒရကဒီပါယွာခုတ်တဆပုသတဝဒမ်ဒီဒါကဲယေတာခေလခေစီကစေဤကေထောလအစုဘတာခဲလခဲစင်တာဒီဖာနေကေထောလမရာကျူဘလကစာယေရှုခရစ်အကျူဘလတမရှိကတဆပတတရလက်ချလက်တော့နေယွာတေးလမုခတော်ဟောခလလက်တာခဲလနဲ့တေးတော့ကေတော့တနဲ့ကေတော့ဝရကစာယေရှုနာလကစာယေရှုနဲ့မေဝရယွာတာယွာတကိုင်းနဲ့အတေးလော်ရမ်းနေလေမုခတော်ဟောခမနာပတ်တော့ဘွေးတဲ့တဖာမနာပတ်မော်နော်တို့ကလည်းကလောဆဲဆပတချီခူတေဝဒနာတော့ရာဒီလောအရေဒီတာခဲလဘတေတာလအစုဘူတာအိုလမူခိုဒေါ်တာအိုလဟောခိုတာလပတိတေဒေါ်တာလပတိပတိတသေးပါတာလောဘစောမေကြီးတာစညောမေကြီးတာခိုမေကြီးတာအစိုးကမောမေကြီးခရက်တာလတမီလာလာဘတာဂျီအိုလအစုဘူဒေါ်လဟောလော
တော်ပွဲတဲ့ပါပါကဆရွာနောက်ကဆနေကိုဝဲကဆယေရှုခလယောနိုင်ယောလောယောယောတဲ့ဝဒီလဲဟေဘရုကတဆဘခေါ်နေတဲ့ဝဒီလဲဟေဘရုကတဆဘခေါ်ပကဖာသကောမနောမိမိလအဖို့ခွာရင်းနေကိုဝဒီလဲယောနလောပစုံနေအိုဝဲအဆူဆူဟာဟာတတော်တလို့အနော်ထုံးနေမင်းနဘောနမအနော်ထုံးလောလီဆိုစီတရတော်ဘွယ်ကစပါကဆိုင်ယူအနော်ကဆန်ကိုယေရှုတကောမလဲကိုယ့်ဖုခါကိုလည်းယူအေကိုဝဒလည်းယူအအခုနေပတိညာသေးဝဒလည်းကဆာယေရှုခရစ်နဲ့မိဝဒယူအလောမိဝဒလည်းအသိညာတခဲလဒေါ်တကာပါမနူလဲအတိလောတာအတိလောတာခဲလဒေါ်အသိဝဒခဲလဒေါ်အပေါ်ဝဒတော်တာမူဒေါ်မိဝဒယူအကဆာနော်နော်ခုနေမနော်ပတိညာသေးဝဒလည်းကစားယေရှုခရစ်နဲ့မိဝဒယောစစ်ကောလောတို့တကားဒီပါလူကခွေယေစဘခိခိခိတန်တဲရတယ်လဲတလဲယောနဲ့ပလပညောတတ်တယ်ပါဖေမေယာမေမနောလူကခွေယေစဘခိခိခိတတ်တယ်လဲယေရှုပလတတ်တယ်ပါပသိညာဝဒလဲယေရှုအမိဝဒယောခွနဲ့အပလဝဒပတတ်တယ်ပါဒီတဖာစစ်ကောလောဝိရှေယခွေလူရှိသကပဘဝရပြန်မနော်လူရှိသစဘခိချီရန်တဲ့ရလာလီဆာစစ်တော်တာယူအပ်တကလောပလဝဒပတတဲ့ပါသေဝဒမနော်အခုနဲ့ကလည်းယူရနေပါပူထော့မာထော့မေယာကစားရရှိခရီအလဟခုကစက်တော်ခါနေအတုလိုပါမာရောအတုလိုဝဲအပါမာလောနဲ့အတုလိုဝဲအလော်တီယာလော်တီယာမတဲခုတချီလူစဘတချီတဲ့ဝဒဒီလာတော့ပါဦးတော့ပါဦးလေကဘောဘူးတဖာနေဟဲခေါ်မူတော့မူထဘာထော့တော့စီဝဲတာနေတိုင်းနမေမှာယွာအဖိုးခွားနော်နော်လောကစားရရှိခရိုးလေဟောခွန်လေအတုလောပါမာလောဟာအတုလောဝဲတာလောဘွားတဲ့ဖတ်မလဲဘွားတဲ့ပါဟဲခေါ်လောတော့မူထဘာထော့လောတလည်းမူထဘာထော့နေနေတော်လောတော့မာလောကစားရရှိခရိုးနေမိဝဒမလဲမမနခုအဝတိတဖနဲ့ဘူထောပါတော့တော်လော်တော်လော်တော့မလော်လေနမေဝဒယွာနမေဝဒလေယွာခုနေယွာဖိုခွာအမေဝဒယွာအခုနေဝါဒီပါဒီဖနဲ့ဘူထောမာထောလော်တော့တကားဒီမှာတဲ့ကိုခိချီခေါ်စဖို့ခွေတဲ့ဝဒဒီလေအကဖာမနော်တော့ကွာကွာယေရှုဟဲသရာဩတော့စီဝဒမောသူဘတာအမှုတကေတော့ပုံမှုတဖလေခေါ်ခိခာအခေါ်တော်မှာမလဲမူထောဘာထောအလောအမေဝဒယွာကိုအတုလိုဝဒပေါ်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 မှုတဲ့ဖာနဲ့မူထောဘာထောလေချောစစ်တဲ့ဗဒမဝရှစ်ကလောဝကလောရှစ်ဝရှစ်ဘာဝဲတော်ဘာအလောမမနူခိုလဲကစားရရှိခရမူရာစကတော်ခါနဲ့ဝဒနနောဟတဲ့တဲ့ဗဒမလဲဇောသူမတလဲဇောသူမနဲ့အလောသာတဲ့ဗဒဒီလဲအတေဝရတဲ့ချက်တော့မတေဝရတဲ့ယူဟာကိုခီချီဆဘခီချီခုခီချီခွေနမဲ့ထိဝဒါမတေဝရယေကဆာဒေါ်ယေယွာနေလောယေရှုနဲ့မေဝဒါကြကြာဒေါ်ယေယွာနေလောတကောလေယွာလောအခုနဲ့မုကကလိုတဲ့ဖာမနဲ့မဝဒါကဆာယေရှုခရစ်စစ်ကောလောပသိညာသေးဝဒါဒီလဲဟေဘရုကတဆဘခုနဲ့အတိပါဝဒါလဲဒေါ်မာကဒေါ်တဆူတူအဟေရှေအပေါဝဲကိုဆူဟောခိုဒေါ်စီဝဒါယွာအကလူတကလာလာနေမောအဘာထော့နေတကေယွာအကလူတကလာလာမခကလို့ဒီမတဖာနေပမ်လဲမာလောဝဒါသာယေရှုခရစ်စကလောအခုနေတော့ပွဲတဖာပေါ်ဒါလဖဲလီဆာစထရီနဘူနမနောကလက်ဆာယွာတကလောသိညာတော့ပါကညောအသူစာမေယာယွာတော့တရတာကချင်းတော့ဖဲတဲ့တင်ညာရဲ့တည်းရစုရတဲ့ချမမလဲတဲ့ညာဝဒပါမင်းမကယွာတကလို့တင်ညာနာပွားတကအပါကိမှုနေအချုံဝမလဲအနာပဒမနူလဲအသိညာရမလဲလဲကဆယွာတကလို့တင်ညာဝဒမေဝဒနော်ကဆယေရှိခုနဲ့တင်ညာရပွားတချမရတဲ့တဖာတင်ညာဝဒယွာကခီစဘခီချီရတဲ့ဝဒလဲတာဝလပွားကညောအသာပူနေတင်ညာတာဝဲလောကဆယေရှိခုပွားတကရဲ့ချမတာမလဲအသိညာဝဒလောနော်ဝဒရမဒါလတနမဒါလနသနေလာမနော်ဝဒရဆွန်နသာနသနေလာ
si ba de ba yo dile ne tin ya ya dile ti bu ya non blo ba ne tin ya ya dile do yesu kristo sa da do si ba wa dile so philipu de clue he ko di mana pen o le pale clade a cotine ya ti na lo do puede de pa ne tin ya ya dile ni de clue he le ko ni de clue he le ko ti ba so philipu de clue ko na ba ne ya ti wa da le o da pale le clade a cotine ya ti ba za na li do puede de pa Kaplola tamu sosri, do, tasya syukrine. Oh, wadala talo kabudelo. Mateko kiki ko sabo kiki deo dalila. Do kwa kwa. Yo do tu komuni komunade tu da so kedelo. Ha ko kedel, lo kedel dalane. Jiko orang tu kabola, problem dalane, kaplola tasya sri lo. Dor kaya mata aku di cikok sebut di cik dia dah ni Agi di i ya dah i ji odona do kuat ma banna di to kema e na no daga ba agi di i cipwa aga ola with the play abulo sa yesu kri o wada do ta so ko molo hilo wada sa so mu dor ka de ba no ka cha ni mo ke so mu tho wada sik ko lo You are going to choose about the chicken. They were not there. Okay, pass the go there with us, mono. There, le. No, the gaba. Me, chipa, we lo down, lo. Chipa, we lo, or the do, ye he talky or the lo. Listen, see, they were not there. While like he talk at Zubune, the they were there, ma. Mamla, or no, but sunny. No, lucky at all. Nga nga wala akatalo komen kelo si wala lo hokulo ne no katalo huto wala lo naba chepa kwilo ose do yehi toki ose lo liso site wala do puede pa yo ago de chita sa buki chiya mo liso site wala dile yeshu siba o yeda i imita ke serta ke do ta mu lo wala sukena ke ya ne me siba sa do to mu tho we lo Bapa kuaran lisan sih cerita depan ni, betinya wada, siwada le, kesan Yesu kau, no kesan ni, mewada jual lo. Bapa nyukul le, Yesu, atida, do anapa dah kele lo, di to jual dega le, mewada lotu loyun lo. Do dega deh ba. Pada sahih ada depan, aduh dah ada depan, betinya wada sih kau lo. Aku ni, Yesu aduh dah ada depan ni. Dewa Yesu dila, Dewa ada dila. Nah ini mewa dah pakai nyomir dekon kolor dale jua, nukolor dale pakai saya, kak pakai saya. Oh dona, dona tele nah ini ne, nah de pakai saya ne tergaholo, Dewa mea. Ya de, ye pai mewa dah tergaholo. Letakai weni kune, buat Yuda ko kuna di depan ne mam nula. Suto sahi odo, edo masvi odo do buat di depan. Bam nukole, asinya wada le Yesu ne kita kolo dale jua aku lo. You are going to choose apa terci terde wada dile. Dapat you dapat kuto sor do siweba, siweda kuena lele ne, tapi bala nama tari hoba. Mila tadu dua jua, do lele me pakinya basa do ne panatale jua ne aku lo. Dapat you dapat apa, aku nade apa. Sahi weda, itu mati weda ke sahih syukur, letak nuho le. Sahih syukur, ame weda pakenyo, kiwa basa kolota le, jua aku, tapi le emar, takita wahu ba. Tapi ni, dua buah di depan. Sahih syukur, tabak weho le le. Itu weho le le, itu mati yo. Koplo le, hi weda, Yehova, jua lo lahu ni lo, dua buah di depan. Dua Yesu tewa di depan di di le. Yesu tewa dah dili le. You have ko ko sapu Yesu ko tewa dah dili le. Do Yesu siba o. Yesu siba tewa tu to to lo lo. Do Abraham tu otor di bane jeme ye lo. Masa di ne do whether he to le di to kekui o lo. Dalam lisan sini.
ရမေရဲ့လောတက်တုန်နေမေဝဒယောယောနေမေဝဒ I am who I am တနေမေဝဒယောအလော့အလာလက်တရနေလက်တရအဝဲနေခုန်နေဘာယူတာပိုတိတဖာနေအဲ့တော့ဝေော်လဲလဲလောဘာယူတာပိုတိမာစီကစားရရှိခရယာမာတီဝဲဘမ်နူခိုလဲဘမ်နူခိုလဲဘမ်နူခိုလဲနေပါကစားယောနေအိုဝဲဒါတော့အဖိုးခွာတော့ကစားရရှိခရတဲ့ဝဲဒါတော့ရာဒချပါနေဒီဝဲဒလာတော့ချပါအတာแท้โตดอยัวตะตาดอกว่ายุดาโพคือมาซีออนานี่อลอตะเกนออปาวะดาอสาดีโตยัวตะตาดอกาละกะซายะชุกริปาตาดีโตยัวคอมเมออเนอลอกาลอตะยัวอดีตตอละยัวโฮเนปายุดาโพเดอะมาซีออดูรอดูรอลอดอปวยเดตะปาอะคอเนปะกะเซมาโลวะดามอเนาะอสิญญาวะดากาละบะมาโลวะดาปุกวยเดตะปามอเนาะเมวะดาเยชูခတော်ချင်းမနော်ယေရှုနဲ့အနောက်ကစားတဲ့ဝဒယာဤယောလောခတော်ချင်းမနော်ခရစ်တိနဲ့တလည်းအတဲ့ဝဒယာဤမေဝဒယောလောနဲ့မေဝဒခရစ်တိမေကစားယေရှုခရစ်နဲ့မေဝဒပါလောတာဇာတိတိနဲ့ဆာယေရှုခရစ်နဲ့ဘလူဝဒခူတာအဲ့တော့ခူတာဝဒတဆစပလက်တခါလဲအဲ့တော့ဟိတာခူတာပလက်တခါလဲပါခရစ်ဖို့တကလက်တူလိုဝဲတာကစားယေရှုခရစ်အတာသီကစားယေရှုခရစ်သီဝဒလလအဝလက်တူဆူညာလိုနေတတူလိုတခိုင်းနေမိဝဲအမဝဲတာကစားယေရှုခရစ်နဲ့ခုနတို့ဘွယ်ပါပတဲဝဲသေးရပေါ်တကလက်ကော်လောတာလက်ယူရနေခုနတို့ဘွယ်ပတဲဝဲသေးရသသေးပါဘာမနူခိုလာဝတ်ဟဲဦးကေခော့ကေဝဲတာပွားတဲ့ဖိုင်ဒီအပလူတူတသေးဝဲတာပါကမမေးဝဲပွားတော့ပွားလို့လဲတဲတာတော်လာပဟောခုဝဒဒူတူလူကစားရရှိခရလဲတာဦးကေခော့ကေကစားဝါလဲတာဦးကေခော့ကေကစားနဲ့ကမမေးဝဲတာပွားတော့ပွားလို့လောအခုနေကစားရရှိကိုတဲဝဲတာနဲ့ယာယီယမေးဝဲတာယွာလောတာကတူချင်းနေဝါဝဲတာလောမောနောလူတကတယ်ပါဘာတဲ့ဖလားနာပဘဝဒတကမတဲ့ဖနဲ့ဩဝဒအဒီအားအဩဝဒဘခါတော်လဲသရာတရာတသုတသောတခိုင်စစ်ကော်လားတသုတသောလဲမီဒိုဖာဟူမနောတနနဟတဲဝဒတည်းယွာဖိုကကစားပါကစားသာဆောဆွေးနေဩဒသရာဒိုတကတယ်ပါတဝဒမနောလဲအပူခွေနေမနောလဲအပူခွေနေဩဝဒသရာဒေါ်တာကောလာပါကဆာယွာဖုကကဆာယွာယေရှုခရစ်မနော်ဒေါ်သမှုဆော့စရီကဆာယွာလောဒေါ်တကာဒီမာဝတ်တဲ့နေခုတ်တော့နေမနော်ဆာဦးတော်ဝဲတာလီလော်ဒင်းနေအိုဒါလော်စစောလော်တဟီလိုနေတောင်းမှုတကာလော်တကာလော်သားပါဒေါ်ဝိသေရာနေယွာမီဝဒသေရာလောဒေါ်တကာဒီပါအနစ်ချက်တကာလော်တကာတတိစောပါဒေါ်တကာဒီပါမော်အခွန်မြတဲဝနော်တလက်ယွာသေရာတကာရေမော်နော်မမေတခေါ်အနည်းဆက်နေဒီစော်လောတာအတသကေပဝါဒစ်ဖာဒီလောဒီစော်လောတာတော့အတပညွနေဒီစော်ဝဒါစစ်ကောလောမိမိတခေါ်ဝဒစ်မိမိဒါယွာသရာပါမိမိဒါယွာတရာလေတပပရောဒါလေဝါတရာခောလောတာသစ်ဖာနေဩဒါစစ်ကောလောတမီးတမီးတကောတလက်တဆုတနာခိုင်းနေမနောတပဝဒစ်ဖာလေနာဝဒါတသစ်ဖာနေကောဒါလေထရီနီတာရီနီယန်နီဇန်မနောပါလေမေစာဒေတိပြောကတော့တော်ရတာမနော်ဘာတိဖိုင်နေလောပူကွေနေမနော်အသေးစွန့်လို့ရတက်ပြဝရတက်လဲယွာမနော်ဩဝဒနဲ့တက်ပြဝရတည်နေတော့တဲဝဒတည်လဲတလအသေးစွန့်စောဝဒတိဖိုင်ကောဂတ်ဟက်မနော်အသေးတားခေါ်တွင်းနေလောချဝဒဒဘာကက်သလီတိဖာနပဝဒပါကစားဖုကွာစားသာဆောစုစားလောချဝဒတဲ့စေနော်ပါတိဖာနဲ့လောချဝဒကိုနေအဲ့ဒီကော်လာတယ်ပရိုတက်စတန်မော်နော်ပရိုတက်စတန်ပရိုတက်စတန်အခုနာတိဖာမော်နော်စာတော်ဝဒလည်းအဲ 19th century မော်နော်နေ့တကထိုးခွေးကြီးဟာမော်နော်ပြပန်နေအစတော်ဝင်နေတော့ဝတဲ့ခါနေသူဝတကတော်သူဝဒ Trinity ပါမိမိကကိုသူဝဒတော်လေGod had mono tuwa tak tu dine la do leta ni a kho ne ta leta ka tu wa goda sa ta ka tak tu ne hewa da le phale catholic hewa le catholic a thoro kho ne a di chmo ta ta kai di
ကမောင်နဲ့အတပဝဲပါဘာမလို့လဲကက်စတာစူးစားစော်တဲ့ပန်တလအဒန်အဒလောဘလောလာဒါကဒီစော်လာဒါရေစော်ရတတတော်ပါအိုဝဒါဟာဝဒါခုန်နေတော့ဝဒတဲ့ပတ်တဲ့ဝဒါစနေတော့ပမက်စီကွာတော့ပွဲတဲ့ပတ်ဟာတတခိုင်းမာတဘာပမက်ကီကွာဝဒါလော့အပူကွေတာအိုဖို့အခွန်နာတဲ့တဖာစော့ဝဲစော်ဝဲတဲ့တဖာနေမာတမာဒေပကဘာချွမလို့တီဝဒါမော်နော်တမီးတမီးကဲနော်ဘာတဲ့ယဝတာမဖို့တဲ့တဖာမာအနာပကမမဝဒါမဟုတ်တော့ကဆာယေရှိခရစ်တဟက်ကဟဲလိုဝဒါအခုတော်တော်လေးပါနေလိနာပကမဝဒါကဆာယေရှိခရစ်အတာဖြစ်အတာမှာစစ်ကောလုံးဒီနေ့တော့လောမှုမစားတဲ့ညဘောက်တော့သဲကတကတာသောတာသောတခိုင်နဲ့အနာဝဒါလားလီဆိုစရီနဲ့ဩဝဒါတော့အကလူဩဝဒါတော့အစိုးကမဝဒါလားခမရနေမနပနာအော်တဲ့လီဆိုစရီမတဲဝဒီဒူတူလို့အသေးလီဆိုစရီမတဲဒီဝါဒူပရီလိုကောဇေဝဒါစစ်ကောလောအခုနေပကဆယ်မှာလိုဝဒါမနောမခရလီဆိုစရီအလော်လီတကတူနဲ့တဘကွေဟာဝဒဖာယီကြီးလေးမယဖာယီကြီးလက်တကလဝဒလပခရပိုတောက်ဖို့တကလဥရောပါစတော့နေကလေးနော်တော့တကဒီပါအစ်အစ်သို့တော်ဝဒဒီလဲအစ်သို့တော်ဝဒလတလရွာနေဥဝဒပွဲကလဲဖေလာဖေလာတကဟောမနော်ဒီနေ့ဆိုတော့ဖဲဝီရဲ့ရှဲရခွနေမနော်တေဝဒလဝါလဟူကီခော့ကီပွားနေမြေဝဒမနကလဲယေရှုခရစ်ယေရှုခရစ်တကရင်နေဥဝဒလဖလဲအဝဒလားဖလဲအလီဆိုစရီအတော်တကကျူအစကတော်ခါနေဒေါ်ဒေါ်တကတဲ့ပါယေရှုတကိုင်းနေတပါကောလယောဒေါ်သာဆိုစရီဒေါ်တကတဲ့ပါတလည်းယေရှုနဲ့ခေါမြောင်းနေမနော်အဝဒတော့အတာဟုအဝဒလားအဝဒူမော်ကဘာရှေလောအရှေလောဝဒကဘာရှေလောဒေါ်ဟီလောဝတကလူဒီတော့ခဲဥကီခော့ကီဝဒနာတော့ရတဲ့တဖာစစ်ကောတော့တနနော်နဲ့ချွမဝဒလားတကတူ Trinity သေကတကတကတူတခိုင်နေ Hello ဝဒဖလဲ Threeness သေကသေခါတလတကတူ Trinity နဲ့နခလလေးဆော့စီဘင်းခုတိုးဝဒပါတိုးဝဒပါအခုနဲ့တသတသောဘခါတော့ Trinity သေကတကရဲ့ဟွန်းတဲ့ဟဲလေးဆော့စီဘူပါဘတူလိုဝတ်တသေးပါတနနော်ချွမဝဒတဲ့နေမင်းကတော့ဘဝတက်ပါတလတကတူ Millennial နဲ့ဘတိပါဝလေးဆော့စီဘူပါMillennia တက်တူတူဘတ်တဲဝဲလေတဲဝဲလေနိတကထောလာမိကတလည်းနိတကထောနေအခေါပြောမိဝဒါကလောတကတူ Millennia နိတကထောအဒီတတော်လာမိကသွေတကတူတဒီတော်ပါနဘာနဘာအခုနေတော့ဘွေတပါလီဆိုစရီတသောတသောခမတကတူဘုတ်ဖလက်တိုလလီဆိုစရီဘဘ Trinity သရတကတိုလလီပူဘာခိုဝတကရတလတိုင်သတ်သတ်တော်ခိုင်တလောပလိုလစဒီသောဝဒလေးဆောစီပါအတဲဝဒတစီဝဒပါနဘာမနခုလနဲ့ဘာမခဒသရတရာဘဂမလုံးသရတရာဒေါ်တကာဒီဘခဒကဆာယေရှိခရစ်ဟက်ကလဝဒခီဘလတဘလဘခရတစင်ညောတာကာဒီတဖိုင်နဲ့မေဝဒမနလေတသတ်တော်လအကာဒဝဒဘခဒပပခရစ်ပိုဒီတဖာတဆူတနာဒီတဖာစစ်ကောလောအခုနဲ့ဘခါတော့ခဲပကစင်မလိုဝဒယွာတကမိတခေါ်ဝဒပွဲကလည်းသရာယွာတကသရာအမီနဲ့တသရာအမီနဲ့ယွာအယွာယွာတကနဲ့အတာခမနေမနောအနိစတဲ့တဖနဲ့ဖလပ်လာတော့ဝဲတာမိမိတခေါ်ယွာနောက်ကစနေမနောအမီနဲ့ခမနေတတိတော်ပါအမီတတိတော်ပါမိမိတခေါ်အတက်ပလပါဖလာတော့ဝဒပေါ်ယူဟာတကနဲ့အဒီတော်လုံးအခမင်းနဲ့တဆကေပေါ်တဲ့ဖနဲ့အဒီတော်လုံးပါကဲတော့အဒိုကျော်ရကိုတကော်မီဒီလဲကျော်ရကိုတကော်မီဒီလဲတကော်မီလဲကျော်ရကိုဆော်ရကိုခရတော့ဟောတန်ဒီပါအငယ်ဒီဤခွီဘလောခွီခီစီခွီဘလောရခီစီလီခမမီလဲရဖပြတယ်လို့ခလုံးကလုံးတကွန်တလီယောတာလီယောတာခမအလီယောအကျော်မေယာယာကိုယာကိုနေလက်ဖြာသောသူတကောတာတလီယောတာလီယောတာခီဘလောညာတလီယောတာနောဝတရားဟီဝဒအကျော်အဝဲကိုလောလီယောအကျော်မေယာ
จอยาโกเมดคออเมคอปยอเมวดามเนละลิออดาลอดาเมียบ้ามนูโฮเลฮือเวดาอปาตาชูเกฮือเวดาละโยเมียปนอวะเมียดอดะกาเลเมดคอเพจอยาโกปอยาลอกีซาลอคีดอนะบันลอเวดามเนละကနောကနောလာတာတော့မူခော့ကလို့အစတော့ဖဲနေအခေတာဆိုရလေကစားရွာ哦ဒီမဲ့နေကအမီချော်တလဲဝဒမ်းမေယားဒါချော်တလဲအမီကြီးလဲဣသရေလဒါလေဣသရေလရခေါပြောင်းမေမနဲ့ a prince with god မေဝဒယွာမင်းသားမင်းသားလောဥဝဒတော့ယွာမေယားဘဒဘပွားလောဥတော့ယွာတော့တကတဲ့ပါအသိညာပဝဒလည်းလက်လီဆော့စစ်ဘူးနေယွာမိဒီတဖာအိုဒမ်းမေယာတလည်းမိဒီတဖာနဲ့တကောဝဒတယ်လာယွာနဲ့မေဝဒမ်းနဲ့လဲတတိလောတတိလောပါပက္ကစားတမရှိကတကီကြီးခုတော်လည်းတော့ယွာစီဝဒမောပတိလောပါကညောดีปวะดาปเวอโตดอปกสะดาเวอโตตะเกตะกะตุตูละเนปปกะละปเนตะเมวดาหยาบาปเนอาริเดตะกาอากาลอมอนออะคนเนดอปเวติตะพากะเซมาโลวดายัวกลูยัวกะทาเยฮีฮีบานาละปกเซมาโลวดาသေလာတရာတကတတဲ့ပါဝိဇာစဟက်ကီကဒါရဘလောရမနပကိုဘွယ်ရစဖို့တော့မောရဆိုရနာတကေတော့ချမလာလနက်ဆေမာလိုယောက်လူယောက်တာလခိတတော်မနဘခါတော့သေလာတရာစကလောမောရဆိုရပါနာတော်နဟိပူဟဖို့တကေအာမင်ဖမကဥပမာလိုဝဒဒီလေနောဝဒရလီဆိုစီဘတောရဒီလေတာလကဆာယောနေတကောလမ်နီလေတတိလောတာကဆာမောနော်တတိလောပါစကဆာတော့ပတဲရမရအတိလောပွဲတာနာတော့ရနေတိလောဝရလဲအကေရောတော့လစ်ဆစ်တဲရပြီလဲတော့ရစီဝဲတာမောပတိလောပွားကညောဒီတော့ဒါပဝဲအသောဒီဒီပကဆာဒါပဝဲအသောတကင်းတကတော့ရတယ်လေပပခေါမြန်နေမနသုဝဒတကတော်ကလောကလောပတေဝဒဖလူရာဖလူလေပမေကောလာဟေဘရူတကတော်မနယွာတကတော်နေဝေဘလောလေအာဒဒီခီကထောနွေကရဘလောလေလီဆောစရီအလောလီပုန်နေတသုဝဒယွာနေလေဖလူရာပပပသုဒပတမေဝဒယေယေယေပါသုဒပတကတော်ဖရန်မနဒေါ်ကတကတော်ဟေဘရူတကတော်ကောလာအလောဟင်တလေအလိုဟင်းနေပလူရတာကတူမနောဘလောဘတဲ့ချီလောလက်တဆူဒယေစင်ဂူလမနောတလေအရှာဝဒနေမနောဝင်တော့ပွဲတဲ့ပါဖဲလီဆော့စရီအလောလီတကထရူဝီတန်နေလာနော့ကဆာနာကေမနောလီဆော့စီတကွယ်ဝဒဒီဒီလေပါကဆာယွာတော့ဖောက်ကဆာယွာနေလော့ချောဝဒလောတမေဝဒတကဟောပါမနောပစညာစေဝဒဒီဒီလေဒါနဲ့လာခုနွေစပတချစ်သွဲနေတေဝဒဒီဒီလောဒေါ်ချကွာဒီတလတတိတလညာခေါ်လမှနာဖမှုဒေါ်ကွာကွာတမအသာဒီပကညောဖုခွာတကအသွနေဟဲဝဲဒေါ်ဟဲဝဲဒေါ်မူခောအတာဒေါ်စဘူအတာစတာအိုလကဆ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 လပလီလီကဆကဆကဘာမေဝဒမနောကဆ sorry ကဆကဆလပလလီလီတရာအိုးဒေါတရှေထောဘူဒေါအမညာလောပပယ်လီဆောစီတော်လာဘွာကညောဖုခွာဟေဝဒမ်ဒါလေဘွာကညောဖုခွာမေဝဒမ်ဒါလေယေရှုဟေဝဒလမဒကမညာလေကဆကဆလပလလီလီလီ the ancients of days talk about the ancient of the father kasaka sala lapli laplo lilidra miwada mdagala miwada pa kasayo alo kasaye shikre hewa sulam dawale hesu pa kasayo alo doraka deba lesosri athot gjududema tewada didile makadole yua tara ho mimidako pa phuto wada le thaga doraka deba was it thaga le ne miwada yua you are sick all on polu so polu akwe akwe wada didile bakha dole
you are the guy. You are the guy. Tao dan yo polu kwe no kwe ha we de di le. E pe su ko lui sa po lui ti le hu pa ka pa sa ko di to mo no. No ta ga ho. Do sa ta pla ho. Do ta ko ke su le. Ta mu la ta mi ho. Le tu ta ko bu a to ni lo. Ka sa ta ga ho.ตานะตะมีขอตะดุบเลทีตะมีขอยัวตะราขอดอตะเคลอะปาลออเวลตะเคลอะพอโคดอโอเวลตะโกปูเดดอโอเวลตะเคลอะปูเวกะแลตะราลอตะราลอลิซอซิตะวะดะแลตะราลอตะตะพลอหอดอตะกะบะตะกบเวลานันดอยะละตะมุลายัวตะราหอตานะตะคาตะบเลทีตาดุบเลทีจะมีคอตาดุบเลทีจะมีคอดอเทวดาดีๆแหละยูอาตระยูอาตระคอดอเมวดาอูดาตักแคลอพอโคดอโอเวลตาลอกกอปูเดลอดอโอเวลตักแคลอบูเมวดาตระคอลอคนนี้จบปอลุตากเทวดาหมอนะเป็นยูอาตระคอ God Head เนเมวดาปะพรวดาแหละเซราก็มาลัวได้คีกรู้สึกก็จะชิลเลอร์สบายชิลวิตได้แหละตาไซเยชูครีเอบลูโพดอยัวอัตาเอตากุยดอตาซอสรีตาเรโลเนมอโอดอซูเคเลจเกทอโบเนตาเลจอปลูเตได้แหละตาเลยัวเนมีเวดาตาไซเยชูดอตะการยัวเนมีเวดาปากะไซยัวดอตาซอสรีกะไซยัวအဝဲတဲ့ပန်းနေမြင်လေရေလော်တာဒီတော်လာမနောမမေတခေါ်ဘကဆယ်မာလိုတာဟေဘရုခခွီးစပတချီလူတော်တာဒီလေခရီလာအပါချော့အပါချော့တာတသိသူတမောကလာလာသာအထူးယောဘူးလဲယွာမညာအသွိနေကမဆောစရိပတာလာတင်ညာဒါဂျာလတာမာစီဒီတော့ပကမယွာလအမှုဝဲတကမရင်းနေနေဒိုနေအတာနေကေစီဒိုလေဒီစတိတဝရလေလားလက်ကစားရရှိခရအသွိဟောဘာဒီတဖလကဒိုနေမမနေလဲခေလဗရမနေလဲစစတဲ့ဖလမူဝဲလော်ထူလော်ယိုစတဲ့ဖလမူဝဲလော်ထူလော်ယိုအနောကစားနေတတ်တယ်ပါတိုးဝဲတာပါတတ်တယ်ပါလေးတကိတိုးဝဲတာပါလဲအဝဲနေခွနေခွန်မြနေမမူထော့ကေမနေလဲပါသီးတဲ့ဖာနေမာရတဲ့ဒီတော့ကပူးထော့ပါဒါလပါသီးခွန်မြနေလက်ပူကွေဒီခက်လက်ပူကွေဒီဝဲတဲ့မူဝဲတာမိမိခေါ်ကက်သီးကြီးဝဲတာလေးပါသီးတဲ့ဖာနေမာတလယွာလအမူဝဲတကောနာပရညာပါနော်ပပပစညာဝရမနော်တက်လော့ဖလာခွမောလေတက်လော့ဖလာမောတက်ပြဝရဘခါတော့ယွာသရာဘခါတော့လေယွာသရိုင်းမြူဒါယွာတကခေါ်တဲ့တဲဝဒဒီလေတက်လော့ဖလာခွတဆပလူတီလောခဘကဖာသကောမနော်ဆောယာဆောယူဟိုင်ယစီဘာတောဖွနွီဘူအိုလအာစီအဘူနေတပ်ဒူတာဖို့တော့တခုတာဖို့လေယွာလောအိုดอโอเจดอกะเฮตะกาดอเลตานุยพลอโอเลลอปโซเมญาดอเลเยชูคริลอเมปัวเลอึตาเลอกะลุตอเมเลอเมปัวโอพลัสโซเลตาทีเนดอเมฮอโคจอปาตะพาอโคตะกาอโอเนมออโอดอซึตเกกว่าละเอ๊ะกว่าดอติซอกไปปะตะเดบาละสุยดาเวดอมากว่าละบอมดอกว่าลึดตาอดอตะพะละยัวดออปะเมญะตะราเนมอตะลาตะกะปอดอตะโซตะกะมอโอดออซุซุอะคะคะเนตะเกอามีนปะเสพาวดาปะติญญาวะละจีวะดาละเซอะသရတရာဟောမိကတရာဟောလို့သရတရာမသက်ခုသစပတချီခုတချီနွေအသိညာရသေးဒီလားနောက်ပါညာကဆာယေရှုခဲဒူဘလာတီမေယာဟဲဒူဘလာတီမေယာဘကဖာမလောဒါယေရှုဒူဘလာတာဝီတော့လက်ချော့တကော့ခါလတီကလာဒေါ်ကွာကွာမုကိုအော်ချော့တာလောဒေါ်
chi yo ata you lo ditol you lo ditol we so do hello le alone lo do kwa kwa ta klu so lo le mu kho do si weda awe tra yi me ye pho kwa le ye e a ye sa le o lo sa ga ta ga ni to so lo pe ka sa ye shukri do ble da le ti tra ra weda le ti kla ta ko kha sa don ta ma da me le you are the sorcery hello weda le a kho kho problem le totally kho problem weda totally do pe ni kan ni pa ka sa yu a glu o tra weda le mu kho te weda le a weda ta ga yi ni mi weda ke pho kwa le ye e o do ma weda ye sa lo ti ya pho bo sa ga ni tan o le ta lo lo ho no o da di sa lo me de ne ka sa ye shukri ni me me weda yu a ta ga a le no ka ta le kho me ni mo no o ni sa sa sri ga sa yu a a ni o ni me weda pa ka sa yu a le ta ma ta ka lu ka ne ke he lo da be le me weda me te weda me le ta yi pho kwa le je e le ma ba ye sa me ya ni ya ta ka lu he lo lo mu kho me ya ဖဲဒေါ်တကရေပါထွလွိမထွလွိဟဲလိုဒါလမူခိုဟဲဇော်လဝဒါလအလိုကသိဝဒါမေမေဒါယေရှုတကဟောမေမေဒါအော်နေမေဝဒါပါကဆာယူအမေဒါတာမှုစနေတတ်တပကေလကသိယာသိဝဒါမှာတော့ဘဝတိတဖာမနော်အခုနေပသိညာဝဒါမနော်အခုနေပသိညာဝလော်တိလော်ချဲလတာမေတာတော့ဘခါတော့သေဟာတရိုင်းနေမေဝဒါအဝတိတဖာနေရီယူနီယံဘလောလာခဘဒီဆော့ဒေါ်တကာဒီဘာအာဒီနေပတိညာဝဒါဘခါဒေါ်လော authority ယာယေယွာယွာယွာအော်ဒီနေအာနာဒီတဖမော်နော်တဆူတကမော်ဒီတဖနေအဝဒီမမီလဲရာလောတာရာလောဝဒါတဆူတကမော်ဒီတဖဒီဆော့လောမော်နော်အစ်စ်နော်ဝတ်တရားဖဲတာအုပ်ဖို့တကတာအုပ်ဖို့တရတကလည်းဒူဘလဘတ်ti sagto khane double wati didile ma de ko kichi kho samare chikudele ma ta dine do le du ke to kwa klu te pa khele le je play ye bo te ke double ole pa do pho kwa do ta so sri ami abu te ke da double ti pa bo double ole pa do pho kwa do ta so sri amiအမေအပူတကယ်လေဆောစစ်တော်ရတော့ဘွယ်တဲ့ပါအခုနဲ့ပမက်တပ်လားသေတာတကနဲ့အာတကယ်ပတိလားနော်ရီယာမင်းတို့ကပတိလားတခုတဖို့တခါရီယာပတိဝဒတည်လဲဘွာအဒီအားကမတက်သေတာတကနဲ့တိဝဒလားနော်ရီသေလားတိဝဒလားနော်ရီနော်ပါမမေတခေါ်ကလည်းပတက်တာသေတာတကဘာခတော့ယွိုင်းနေထောဘုန်နေပကတိဝဒလားတာခုတာဖို့အဘဒီမနာခုဖို့တလခုဖို့နဲ့ဒုလောဒါလဲတာမီခေါ်လားတမီခေါ်တရာခေါ်တပူခေါ်တချီခေါ်တလဲတမနဒီနီလားအခုနဲ့တော့ပွဲတဲ့ပါတလဲသရတကပမတဲ့သရတကနဲ့မိတက်စတန်တက်ခါလဲတာခုတာဖို့စညာဒါစီစကလောဘာမလို့ပတဲဝဒါစီဒီနီလဲဘကပါလို့ဝဒါမနတမရှိကိုခီစဘခီလူတွေရတယ်လဲမာတာဒီနေတော့တလပေါခွာဤအကဟာတဲ့မိုးပါတော့ကဘလူတာစူပေါ်မှုတော့တလပေါခီရနေကကဲထောတတသွိခေါ်တညာခေါ်လို့ဒေါ်မဝါခီရဖလို့တာဝီလို့တတကောလဝါခီရလပါတကောလဒီလဲတသွိခေါ်တညာခေါ်တခေါ်ပညာမေဝဒဒီလဲဝါဖလို့တာဝီလို့မလဝတာအဲ့တော့ကကြိတော့ကခေါ်သေးဝဒမမီကလေးဆိုစစ်တဲ့ဝဒခေါ်ပညာမေဝဒတည်းလေတာလက်တသွီးခေါ်တညာခေါ်ဘခတော့ပွားဒေါ်မဝတာဥသာနေအဝဲစစ်တဖနေဖလောတာဝီလော့ချင်းနေအဝဲစစ်နေပါဖို့တော့တာလက်ပါဖို့တော့တယ်မေဝဒကတော့ဟိပူဟောပူတခါဟောလောအခုနေယေရှုခေတုကပါခေတုကပါဝဒဒီသောအပွားတာအပလေဘဒိပာအတမပိုဒိပာနေကကေဝဒမ်နီလဲတမီခေါ်တရာခေါ်လက်ကပညိယလက်ကစစ်တဲ့တဲလောတအဲတကွေကမြတရာခေါ်ရောခေတူဖဝဒမင်းကအပလေဘနဲ့ဥဒတရာလောတမီဘာအရာဒွန်ဒူမင်းကတဝဒလက်အစကောကမြဝတတမီခေါ်ပကဖဝဒဖဲနေမောနော်တဝဒဒီလဲဒေါ်တလာကပေါ်လဲရှင်
ยาเนยเฮลอลออดีตัวอเวติกเมตาตมีขอดีปะเมตาตมีขออตนิลอยโอละอเวติปูดอนโอละยะปูดีตัวอเวติกเลตเลทอปเวทอเลตาตมีขอดีตัวฮอคุกติญาเลนเมลอยาดอนะเอออดีนะเอยาตัวนิลอตาตมีคอตาตมีคอหรือซื้อจะแบบว่าที่ไหนล่ะเป็นจะดูที่ไหนล่ะนี่ตัวเวสต์เมตาตมีคอนี่เมตาตมีคอเปิดเมตาตมีคอตาวันนี้เราดอกบัวจะพังว่าดอกมาว่าที่อ่ะพร้อมดาวันนี้เวสต์ตาชมมัวตาที่ตาสารบุรุษพักกันเอาไว้ด่าตมีคอแต่ไม่ได้แล้วปากขี้อันนี้กลับบทที่ดาวล้อหาหาแพ้หาเกลเลหาแต่ไม่ได้เกี่ยวนะกัดที่เหลือไม่เห็นเลยวะนับว่าน้องคขี้อ่ะไม่ได้ขอตาเชิดเดี๋ยวจะพาตาสาเดี๋ยวจะพาเนื้อวัวด่าจะคาหอจะมีหอรอดอกบัวเดี๋ยวจะพาคนนี้ดอกปกติเนี่ยวัวด่าเลยจอมโอชีมอเตวัวด่าดีเลยบ้าขาดดอกยัวเนี่ยยามโอชีก็คือสับปะรดเลยยัวปกติไม่ยัวตัวหอรอว่าอิสราเอลพูดเดี๋ยวจะพาวัวด่าเลยว่าคบว่าเหรอได้ปะว่าได้ปะเนี่ยมาอยู่ดอนรู้ไหมอะมืออยู่ลาอยู่เสียอยู่หัวคออยู่เลยอยู่ทีกลัวอยู่ไอ้ที่อยู่เนี่ยเสียไม่ไอ้ที่มาอยู่ดอนรู้ไหมอะนวดเดียบ้ามือเลยบ้าวดักพูดอะไรตะกอนเจเลยนี่นี่เนี่ยว่าจะมาว่าได้ไหมยะนอว่าเดียมาว่าได้ทิกโลคนเนี่ยทิกโลจะเกิดร่มแล้วจะเกิดสุ่ยไหมยะเราเดี๋ยวนี้เลยอันที่มาได้เนี่ยอันที่อยู่วันเนี่ยเอาเวลาตะปัวกันเจอหรอพออิสราเอลพูดได้ป่ะเลยอันที่ขู่คนเนี่ยป่ะมาอยู่อยู่วันที่ได้ป่ะโอ้เวลาอะไรกันหรืออะไรมีอะไรคนนี้ว่าอิสราเอลพูดได้ป่ะจอมโมชิดูเต็มหน้าว่าว่าอิสราเอลพูดได้ป่ะยัวปกษานี่ไม่ว่าย้อนตะกาฮอโลตะกาฮอโลดอกพูดได้ป่ะเสมาเลยว่ายัวตะกาเลยตีหลอว่ายัวตะกาตีหลอแล้วเมื่อไรตีหลอแล้วหน้าดอยาไม่ยาปกติคือตีหน้าว่าตาอุระว่าเลยเสือกาแต่แล้วเสือกาเนี่ยเวทีa mission a ta panyo le ke uki kho ke wada na do ya ne ta kha ho lo do ta ka de ba ywa ta ka le ti lo wada na do ya ne ni do po we de po ko mu wada go le pat ha go ba go ne kho mya ne ma che po wada go khu ke ya wada a ta panyo ne a di to to lo do ta ka de ba ta mu so sri mo ti nya wada li pa ka sa ywa po ka ka sa ya me ko ta mu so sri moตามือสตรีมดิปากสายอยู่อัตตาโอวดาตุดิโพกสายอยู่พกว่ากสายอยู่อัตตาโอวดาตุตามือสตรีมอัตตาโอวดาตะขอฮะตะมีขอสิกออะปกเสมาโลวดาสิกอมอเนาะเตยฮะกุเยสะพนุมีเตวดาดิแลอะเกดิอีตาอุอัตตาโอเวเตมีเลมุโคปากสะยัวดอตากลูดอตาสรีลอดอเซรายเนเมวดาตกาฮอลอปฏิบุบะปลียาดอบวยเดตะพาตะละปลีเนโอดาปวยปลีปลีปลีตะบอเนตะคลีเวดาเจแลพีปาซีเวดาวาซีเวดาอุเปโบแลดับลูโบนะเซโบไม่อ่ะอันตะเกซาโบตะละเซโบเนี่ยไม่มีขอประเมเตวดาปลีเนี่ยตะโบหรอไม่ปลีตะโบเนี่ยลือตะเจติรหาวดามนี่แหละซาโบซาโบดีนี่เอตโลดอบเวซะตะพาปะกะนาเปบะขาดอยัวปะเตวดาเซกะตะกะไม่มีตะขออันนี้มีละตะกะฮอหรอกะโกเวดาหรอดอตะกะเลยดิซะปะเตเมตุตะละปลีเนี่ยตะซีเวดาลัมนี่แหละซาโบเซโบโซตันบอนะปากสะยัวเนปลีตโบนะตากอวะดาเลปลีตโบลอเมยาตาตีวะดาเซโบบาสะนะกิเดมปลีตโบลอเมยาดิเนซอลอปากสะยัวเนเมวดาตะกาฮอลอเมดคอตาตีเนยอลอปากสะยัวพกวะกสะยัวดอตามุซอสริกสะยัวซิกอลอดอบเวเดปาเลฮอกุกเลเพลย์ปากฮอดอลปานาปอวะดายัวเรกลูคลักเซเนจะปลุกเทวดาดีๆแหละ
ရမေကတဆဘကိချီတရာလေအဂဒီလခခမတတီလော်အလီလီနီဝတိဘာတာအိုပလာဘတ်တဖတီတီဆဆာလီဆိုစီတဝဒါလေလေအင်စီဘအင်ဗစ်ဇီဘသင်းအော့ဖ်ဟင်တာလဘခလကဆာယအတတီလော်လေဟခတာလမချီနီလပမက်ခလီတသေးဘိုင်နေမတ်ဆပွဲဒါလပကနာပဝဒါနပမ်နီလေNapa weda kasaya asuk mole lot kwamen lot tu loyo asuk mole ulo ta lot tu loyo mi weda ni le phokasa paksa tamu sosri kasa reglo ne lo akone hokok lal play ne patinya weda ni le bamete hokok ne patinya da universe ni poko weda de de le wanyok lo poko le universe bamme weda hokok bana bamete universe ni ta weda ni leတလေ universe မှာပြတဲ့ universe တောက်ဝဒလားတလောတချေကတော့အလောလေအေး space space matter and time ဒါကလည်းဥရောဒသခါလားဒီနေ့ဆိုလားတခဲလက်ကစနေကဘာဥဒသခါကဘာပါလို့သဘာအခဲနေဘယ်ဒူရမေယားတဆူရောဖလက်ပါကတော့ဒူတဆူရောဖလက်နေကဲတော့ဝဒကောနဲ့လောပါမနေလဲလောပါဝဒโอเคကဖို့တလောလက်ခီလောပါဝဒမနေလဲလောပါမနေလဲတလောတလောတော့ငါသူတော့အစကတော်ဝဒတဆကတော်တော့ကဲခဲပကမလောဝဒမနောတဆခိုင်းနေတလက်ပချိတော့ပဲစင်းနေမိဝဒတမနီသခါလဲပချိပါစေတမနီသခါလဲတချောတော့ပချိလက်ပဲမခလီသေးရလက်သေးပါတာလောပတိတာလောပတိတပေါ်တာပေါ်တာရောပတိအဒိုထောလက်ထလဲပတိဝဒနော်အခွန်လော်တီလင်းဖနဲ့ဒေါပွဲတဲ့ဖာဘာခါတော့တာချေကတော့မဘကမာလိုဝဒပတေဝရမနောဘာခါတော့လဲဘက်ဆေမလူဒါဆေယမနောတဖဲ့နေတာဖခါလနေမနောစပိစ်လက်စပိတ်ဘကဝဒီလဲတာလောတာလောတာလောနေမနတာလောနေဩဒမ်နိလေအလီယာအနံအထောအထောအတော့ခောဒမ်နိလေအလီယာအနံမြောက်အလီယာအနံအခြေဝန်မနောတဝဒအထောအလဲလောအတော့ခောမနောအတော့ခောမနောဩဝဒဒေါ်ရကာဒီဘာမခါဒောပမက်ချူထောကေအတော့ခောနေတလောဥစီဒီယာဒါဆိုတော့ဝဒလာပါတချေတော့မတချေတော့တပပူရဝဒတချေတော့တဒူလောတချေတော့ဒီလေတချေတော့လေအပူကွေတချေတော့လေခေခေဤတချေတော့လေစုမညာခေစုညာဝဒပခလည်းသခာနော်မမေခေါ်တချေတော့သခိုင်းနေတလအပူကွေနေပတိပါလေယာတလခါစုညာမပတိပါလေယာတလပတိမဲ့သိနေမေရဖက်တခါလောလေခေခေတချေတော့လေခေခေဤလောအခုနေတော့ပွဲတဲ့ဖာတလက်တဆက်တော့ပူပေခခဲဤခါစညာတတဲ့ဖာနဲ့ပတဲဝဒလည်းအတူအပတဲဝသေးရကဘာအိုးဝဒထောဘူလုံးမနဒီနေ့ဆိုလောပွားကင်ညောမပတဲပွားကင်ညောမဘိုးလော်တမ်းနေလဲပရပနခိုနော်သာဒမ်နေလဲတဘူတဘာသာမနောကချုံမနောနော်ခိုတာချုံမဒေါ်နော်သာကဖခိုင်းနေပတချုံမပတိဝသေးယားပနော့သာမပတိဝသေးယားတဘူတဘာပနာပတဆုတနာပတိဝသေးယားပတိဝသေးယားတလပတိဝသေးမြေတမ်းနေတခါလောလဲပနော့ခိုတခါလောပတိဝဒသေးလို့ရကရပါ cells တလက်တာသာသမူတာကောဒါ cells နေမနော a living organism မြရတလက်ကရလာသာသမူတလက်တဲ့ဟိလတာသာသမူတဲ့တဖန်နေဩဒါတော့တာသခာဩဒါအကူမနောကကကွာကွာထိုဒင်းဖလထိုဒင်းထိုဒင်းဖန်နေဩဒါမလဲလော့ခီနေအဘဘအထိုဒင်းနေလဲတာတာကောကြလဲလဲအဘေအဘေအဘေဦးလောနေအကိုဘနေဩဒါမနေတယ်လဲအချီအဝဝခနဲ့မရမေတော့ကိုဘူးနေဝဒလေအတကောဝေခါလဲသခနမဲထူတော့ကေအပြင့်နေထူတီဖလေးအကေရောတာစီတရားဒက်ဖေးဝဒလာပါဒီနေ့ဆိုတော့တော့ပွဲတဲ့ဖာနမဲထူတော့ကေတာခနဲ့ဖီဝဒခလလောအတမူဝဒပါတော့တကာဒီပါတော့ပွဲတဲ့ဖာဘခါတော့ရှွာပါကစား
ဖိုးခွားကစားသာဆော့ဆူးကစားနေပထူရော့ကြီးတခါတစ်သေးပါဆွဲခါလို့ဦးဒါထော်မိုလော်ချူလော်ယူလားဒါမဲ့ချူရော့ကြီးတခါနေခမနေဒါလည်းဦးဒါတခုတာဖို့နေဟာရော့ကြီးဝဲတာလားဒေါ်တကတွေပါနော်မတရားဖဲပွားအစ္စရလာဖိုးတဲ့တပါအိုလပမ်ကနခါနေပမတီရောမလဲဒေဆော့စရီမေယာဒေဆော့စရီမတလာဦးဒါပွဲတော်လဲတလို့ပဲတော်လဲအဆော့စရီကတာတလို့ဆော့စရီလက်တာကလတာကလို့ that's the door what that's the door တက်ပေါ်ဝဒလာ justification sanctification glorification မခါဒလပမာတတဲ့ဘာခုပဟေဘပေါ်ရလကိတာတမဘာကိပွေဒါဘုကေပမာတတဲ့ဘာခေပတတဲ့ဘာတို့လောပါလက်ခိတကတကောရနဲ့ sanctification တမဆော့စရီကိဝဒါဖဲပတူလို you are we lucky နေကကဲနေတမဆော့စရီကိပွဲတာပတအုံးမူတော့ပတအုံးမူဆော့စရီလော့ကိဝနေပကတူဝဒါလက်ဆာရတလူဆော့စရီအလောယူအမညာနေပကဒိုနေမတမလာကပေါ်တမလာကပေါ်အခုနေတော့ပွဲစစ်ဖာဝီရှာကိုခုစပတ်သတ်တော်ရတယ်လေလီဆာစစ်တော်ရတယ်လေမူခုတ်ကလို့တဲ့ဖာနေလက်ဆာရမညာနေကိုရမ်းလေဆော့စရီဆော့စရီဆော့စရီကိုဘာတိလေthird block over that third block south street problem da ole pakasa ywa wo lekhit block south street problem da ole phokwa kasa ywa wo south street lekhit problem da ole namu south street kasa ywa aho no hone pa make ko ke le south street khala kasin mo no ma ka do thaga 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 pa make chumo ke weda le kasa yeshu christ de ala ko do sha weda ta ta chumo de kai de aga ka ma weda lo တော့တနနကတဲဝဒကဆာယေရှုခရစ်မြို့ဒါယူအဖိုးခွာလဖိုးခွာတော့ပါတဲ့တဆူတာကမတတိသောဝဲပါတနေကမဝဲဒါလမတော့ပွဲတဲ့ဖာအခုနဲ့ပက္စဲမလိုဝဲဒါယူအကလူယောတာရမေကိုခေါ်ဆပုတ်တဲ့ဝဒါဒီလဲရှွာမလောဖိုးခွာတော့ဝဲဥတော်တတဲ့ပါဖင်ညာအကေဝဒေါ်လက်တတဲ့ပါဟိုဒေါ်ဒေါ်စင်ညောခတတဲ့ပါလတဖိတညာဘူးလီဆိုစီတဲဝရတယ်လေပကဆာယွာရှေလောဝဒအဖိုးကကဆာယွာဒွနေပါအကေဝလတဖိတညာလပွေတော်တတဲ့ပါမနောဒွနေပါတတဲ့ပါโอเคမင်းနဲ့ခိကရူစုခေါ်ဟောဆပုတ်ခွေမတော်ရတယ်ဒီလန်အကေဒီသူစင်ညာပကစားယေရှုခရစ်အဘလူဖို့လာအချူဝဲတော်ဝဲဘာသာတော်ဟဲထော်လဟဲထော်ဝဲလအဖော်ရလမရောလေလပဟောဒီသောပကချူတော်ထော်လအဝဲဒအတာဖော်တိုင်ရဟိုလကစားယေရှုခရစ်လပကစားယဘလူဖို့ကိုကစားယေရှုခရစ်ဟဲလောဝဲဒတော်အဝဲဒနဲ့အိုရတချူတတော်လမေတခေါ်ဟဲဒူကေရာကေရာဝဲဒမနီလေပါဖို့ဖို့ပွားရဖို့ဒီတော့ပကဒိုနေပါအတာထူတာတော်ရောတော့ဘွေတဲ့ဖာတော့တကတော့ဖိလိပ္ပိကိုကီစပွေရတယ်လို့ခေါ်တယ်ဝဒါဒီလေသာတမီလာအိုလာယေရှုခရစ်ပုနေမောအိုစစ်ကောလသူပုတကေအဝဒါနေဥတော်ယောအကြည့်အဝတော့ပါသာသဲသို့တော့ယောတော့အစိုးကမောလအဂုနေပွာရာအတာပါဘာသာတော့ညိုကွေအလာကပေါ်တော့လွတ်ထော့တာလဘွားကညောတော့ဒိုနေသူ့အကေော်တော့တော့ဘာတာချီနီော်လအကေအော်ဒီဘွားကညောအစိုးသတာတော့ဆော့လော်တာတော့ဆူဝဲဒူအဒိုသီတာအခေါ်တလောဒူအဒိုသီတာလသူစညာလိုလောတော့ဘွေးတဲ့ဖာပတိဝဒါရှေရှေပဲလောတကလကဆာယေရှိခရစ်ဟေဩဝဒါလဟောခောဘာနေအဝုတ်ပွေတာတော့တလာတကပေါ်ဩဝဒါတော့ယောလာကပေါ်ပွေဝဒါတော့လောအဟက်တလဟောခွေမောယောခိုတချင်းဝိစပွေရတဲ့ဝဒါတယ်လဲခဲကနေဤပါအိုဒူလာဒူကပေါ်ရလနကဆာဒါနေလတလာကပေါ်လောအိုးဒော်ရလေယိုးဒော်နာလေဟောခုတ်တကေထော်ဒီမနီတကေလောတကလဟောခုတ်တကေတော့ပါရယ်ကဆာယေရှိခုနေအိုးဝဒါတော့ပါကဆာယွာပွဲဝဲလာတော့မနေလေတာလာတကပေါ်လောတော့တကလဟေဘရုခွီးစပိုခီးစပိုခွီးတယ်ဝဒါဒီလဲ
ပခါဒီတော်မနောမဆာတော့ပတိယေရှုလေအဘတာပါအော်လေကလူတဖအဖောလာတဆဲဆဲလဲအဒုတ်အဒုတ်တာတီအတနာတာဖော့ဟိုနေဒေါ်ကူတောသလူအသာလေတာအကခူအကညော့တော့တာလာကပေါ်ဒီတောအကလိကွေတာတီလဲပွားကညော့ခဲလောလဲယူအအဘလူဖော့အဟိုနေလောဒေါ်ပွဲတဲ့ပါခေါခွာကဆာယေရှုခရစ်ဟဲလလဟခုခလနဲအမေတကာဘာကြီးဝဒအလာကပေါ်ဝနဲနချုပဟခုပဒိပတ်တူဝဒကကေယတလာကပေါ်လမေမလောလာယောလာကပနဲတကေဝဒဝဒပဒိပပါကညောတဲ့ဖနဲလအကပေါ်ခုနဲတကမန်လကဟာဝကြီးဝဒနောခုနဲခေါခွာကဆာယေရှုခရစ်ကဘာဟီဝဒမ်ဒရာလေဝါကညောအကူအသောအကေရောအခုနေလောဒီတော့တကတယ်ပါဒီတော့ကနာပဲဝရပကေပေါညပလခခွေပပလက်ခပလဘတူဘတနာဒါဖောတဲ့ဖမ်းလေကနာပဲဝဒပွားကနေဟဲဟီဝဒပပွားကညောအကေရောအသွေအထီးအဖေညလောတော့ပွဲတဲ့ဖာအခုနေတော့ပွဲတဲ့ဖာပပစမလဝဒတဆဲဖဲဘခုတင်ညာဝဒတာလောဆောစရီမခါတော့တမလောလအဆောစရီဝဒတခိုင်ရတော့မန္တုသိနောဘဝဒစပွားကတလတတခိုင်ပကနာပဝဒခေလခစီကောနေပခွန်နိုတတဖပတနာပတဖနေရှာဝဒလောတလတပွေဝဒခေလခစီဘာအခုနေဒေါ်ပွေတတဖမခါတော့လယူအသကတခိုင်ယူသကတကဟိုနေအဝဒတဖနေမေဝဒမလီလဲအတသလဘလို့ဒီပါအဒီသသောအစိုးကမောဒီပါအဒီသသောအလကပေါ်ဒီပါနေအဒီသသောဝဲတာလောဒီပါကဆာယအလကပေါ်ဝဲသွနေဖိုးခွားကဆာယအလကပေါ်အိုဝဲတာစစ်ကောနောလီဆိုစစ်တော်တက်ဂရုဒီကောသစဘကိဒတရာဒီလန်ဒေါ်သူမေခရီတာဒေါ်ခရီမေယွာတာလောလီဆိုစစ်တော်တာဒေါ်တကာဒီပါတော်တကလည်းပါပစညာဝလာတက်ကရုဒ်ကိုချစ်တဲ့ဆပုတ်တယ်လို့စစ်တဲ့ဝရန်ဟန်တော့ရသည်လဲစစ်တဲ့ဝရတယ်လဲ The head of Christ is God The Sire ရှိခရခုနမြေရမ်းနေကလည်းသာသယောပါသယောမနောအခုနဲ့ထောဘောထောဘောထောဘောနဲ့ဖောခွာကဆာယရှိခရနဲ့ဟစ်လာကဘောဟိဝရမ်တကလည်းအပါသဆိုတာကမနဲ့ဟိဝရမ်တကလည်းအပါဒေါ်တကလည်းပါအပါအလောအလာဒီတပါဟိဝဒါချောဘောလားဒေါ်တကလည်းပါတေဝဒါရေရေရေတစညောတာပါမိမိကောပါစညောလာနေရပါလောတေဝဒါလောဒေါ်တကလည်းပါပါကဆာယောဟောမထောဘောနဲ့ဟိလောဝဒါဖောခွာလာကဘောဒီဒီလေတေဝဒါဒီလေတေဝဒါဒီဒီလေကဆာယရှိခရပိုဘဟခုကလခနဲ့အမဘခေတူပါလောအခေတလမ်တကလည်းခေတလည်းရပါခေတလည်းရပါတို့တကတဲ့ပါဘယ်ပခေရနေပပခေရလားသာမှုဆောစရီဝါမမေခေါ်တတ်တယ်ဝလေခေတလည်းပါကဆာယွာအိုးမမေကခေါ်ပလိုလမ်တကလည်းခေါ်ပလိုလည်းကဆာယေရှုခရစ်အမီတို့တကတဲ့ပါပစဲပမာလောဘရပသိညာဝဒလားပါကဆာယွာနဲ့ထောပွဲပမဲကွာဝဒအလောလာအာနာအစိုးကမွန်ဒီပကွာဝဒကမေဝဒအဒုကတလပတာချင်းမော်နော်အဒုကတလောမမေတခေါ်နေအတထပါကြီးဝဒကဆာယေရှုခရစ်အစိုးကမောအတမလောရှာဝဒသမှုဆောစရီအစိုးကမောပါဒီညာဝဒတော့ဘွေးတဲ့ပါအခုနေတော့ဘွေးတဲ့ပါအပကဆေမလောယောကလူယောတာလောလောကမေလောကမဝဒဒုမာလောမသိညာဝဒယွာသကတကတော့ဝဒတဲ့ဖိုင်နဲ့ထောပွနဲ့ဟေဝဒတာလာကပေါ်လို့တကတော့တကလုံးအတမအိုမေသနောတကပါကဆာယေရှုခရစ်ဟဲလော်လဟောခိုယပါယပါယယပါလော်လာဟဲတပြဝဒကပါကဆာယွာတော့တကဒီပါပါကဆာယွာနောကဆာဟောမောတပြဝရှဖိုခွာလေယေအေယေယွာမေယာဟေတော့တက်လာကပေါ်လမ်းတကလည်းအဖိုးခွာခေါ်မြောင်းနေအဲ့ဒါတခိတက်လာကပေါ်နော်တကပါမိမိတခေါ်တက်ကပေါ်ဒီဖာနေဒူလကပေါ်အရဟိလဝဒနော်ဝဒပတဲ့တက်ကပေါ်နေဒူဖလာချေရဝဒဖလာချေဝဒအဲ့ဒါဟိနော်ကစားတက်ကပေါ်ပါမနော်ပပဲ့နေပါကစားရွာလောဘဝဒလည်းအဖိုးခွာကစားအကဒုန်ဒီပါ
ta la ka po do da ka de ba di to a pho kwa ko o mu we da di to a ka pa phlanom da ga le a pa ka sa yu a go di ni a tho lo ta so sri ni mo ko o we da di to a ka pa phlanom ni le pho kwa ka sa sa pho kwa ka sa pa ka sa go lo no ba do bu e pa tu da ta ka po da ka ni le ba ma lo ba ku tu do ne a kho ne do bu e de pa แม่มาลูดาบักดอลเซอร์อะตระตาซุตาซอลิซอซิตาซุตาซอมอนอวาคริโพดิปาอดีอารานาเวดาตะดิซอเวดาบาอะคุเนสิญญาเวดามอนอปากะซายัวตระพกวากะซายัวตระตามุซอสรีมอนอโอดาลอซอซอลนี่คอลตะเลตามุซอสรีโอดาตระเดดูๆลูกว่าพ่อเขาเกิดนนนนาวดาล่ะแต่เล็กตามือสอสุเนตโอวดาล่ะเกี่ยวหัวบ้ามีวดาตักสุยเด็กพาล่ะหาท้อหาล่อนนนี่เดียวดันโดนตามือสอสุเนมีวดาตักคาล่ะเจอตีวดาเจอตีวดาพ่อก็สายว่าดอกพ่อก็สายว่าดอกนนนี่นาวดาสิกอล่ะคุณเองดอกเวทีเด็กพาแค่นี้สายเฮปวดันนั่นด้วยแต่เสกตัวเล็บกับมาลูดาบักฮัดอ่ะตามุสโซสรีด้านเล็บปากกษัตริย์พกว่ากษัตริย์ตาโซสรีเนี่ยอากาศก็เตล่ะปกติบ่าวนับเปล่าปกติบ่าวก็นับเปล่าได้หรอปั๊มเลยจะนอนชั่วโมงได้เลยตากระดุยดูอากาศเดี๋ยวตาคืดคาละหาโอ้ได้ดีเนี่ยไม่มีก่อนลิโซสรีเต็มยาวได้บักฮัดอ่ะตามุสโซสรีก็สายว่ะเนี่ยตาดูหล่อได้หล่อมันดูเลยลิโซสรีปุ่นเนี่ยตัดดูหลอวดาละเมอูตัดดูหลอวดาละกะลีตัดดูหลอวดาเดโทลุยตัดดูหลอวดาละมนี่แหละ a defense attorney คอมเมนต์ปาเลมาตาละปรรบคัสกระปะวันตะมาตะกอดาละดิดอมอลอยูฮากะสิญญาปอดาโดปะกะสิญญาดายูฮากอมอเนาะดอตะกะเดบาดอปวยเดตะพะปะคะดอซามุสโซสรียูฮาตะกายเนทอบทอบปาดิตพาเดวดาละอาสาโอเวดาสิกอตัดตุบาโอสิกออเนเมวดานอกกะจาโอละกิวตะกาเนมีเวลาตะปอกะตะตะนนนเนกะชุมโอเวดาดิดิเนตัดสิกอโกโอรอเวดาสิกอลออคนเนปะกะพาวดาเปเปมอเนาะยัวโกติชิฮูซะปะติชิเซเดวดาดิดิเลเมเมซาเลอะบะฮาดอตะเมตะตอเนจูเอเฮลอเวดอกะชะตุสุตะเมตะตอhello bulo sa ba muso street pe hello weda sekto khane takama dan mile akpa ka shene tu khala kase di don dikna pa weda mile ta mita to hello lo diso site le ba muso street hello weda kpa ka she weda ko ade no me sa de ni nya ni gps me wa su gps me ya gps ne ba su le dam ne ro le ka pya bo da na do ya kle ro แม่อ่ะกะเปียวอ่ะเกลเปกบ้านเลยพะแลบ้านเลยนอกเกลพะแลเตเปียวอ่ะแม่อ่ะกะซะเยชิกูเตวะดาดิแลจะแม่กี่ทอกี่วีล็อกคินเนยิกะเชลอมดะละแลยิกะเชลอตามุซอสรีแพตามุซอสรีเฮลอวะดาอซะกะตอคันเนโอเยชิกูเตวะดาดิแลปะกะพะลอนะเมเมซาเลอบะคาโดตะเมตะตอดอดูเฮเวดออะกะชือติสุตะเมตะดอเคลบุลอเออเฮเวดาอะเดเตมะตะเฮบาเออเฮเวดาคอมยอนี่อมูเวอุละสะนับเปอเออเฮเวดานับเปมอเนาะเปเปเนี่ยปะติญญาวะดาละกะซะเยชิกรเตวะดาเมียแพตามุซอสรีออแพเฮลอวะดาอะสะกะตอนี่ตูดาตามุซอสรีกะลอวะดากะตอฮีเดี๋ยวเราตาว่าเดี๋ยวเราเออมอเนาะแบบเนี่ยเดี๋ยวเราตักตัวเดชี้เยอะบลอยอ่ะโอ้โหเนี่ยบ้านนี่โคตรละยัวอะไรเนี่ยให้เราปวดหน้าด้วยตะโคตรขี้ละปกติเนี่ยบ้าเวลาเรื่องก็ก็เวลาก็มาขัดอัศว์กับหมอมาขัดละอัศว์มาขัดละอัตจูบ้าตาดิบพายเนี่ยตักตัวเวลาละอัศว์ได้เนี่ยบ้ามนี่คือหล่อโชว์ได้แหละบลอนๆเดี๋ยวปกติญาวได้วะปกนับเป้าได้วะเนี่ยเมียตาตูบัดดีต่อบ้าตาชมุดดีต่อบ้าเมียตากระตุ้นและเตวได้ปงเส้นเนี่ยดีต่อไปได้
ပကပေါဒါပဲတာမှုဆွဆွေတကတူတေရာပုံစံဒီလေမော်နော်ယူအကတချီလူးဆပတ်ချီခူတေရာဒီလေဒေါ်ချကခေတာလပါကဟေလောသူကွာလပမစတာလရာတရာဒီတော့အကောအိုးဒေါ်သူလော်ချူလော်ယူလော်ပပနေတာမှုဆွဆွေတကောဒီလေကမကျဒီပလကဲမကျဒီပလကဲကခုကရသူဒေါ်ကိုအိုးဝရတော်သူလော်ချူလော်ယူလော်တော့ပွဲတဲ့ပါတာလတဲ့ပွားထွေတာဖကမှုမေယာဆဲလပဟာဆဝရတာဖကမှုမေယာအတရိယာဆဲလပအမရချနာမေယာအစုကမောအိုဝရမေယာမမေတခေါအတတာတူပါအိုဝါအချာဝရသေးယာတသေးဝရပါခေါမျောနေဒီနေလောတော့ပွဲတဲ့ပါအစုကမောအိုအမတာသေးမမေတခေါအတတူပါအချူအချာတို့ဝဲတာပါမိမိတခေါ်တလက်သာမှုဆော့စရီနေလေဆော့စူတဲပေါ်ရနာတော်ရလမိဝဲတာအကောင်ဆယ်မိဝဲတာပေါ်လေဟက်ကူပေါ်ရနာတော်ရဒေါ်ရကမိတဲ့ပေါ်လေမာချေပွားတော့ပေါ်မိဝဲတာလေဟက်ကခူကေရပါတနေ့တက်ကောတာလေလေသာမှုဆော့စရီခေါ်မနေအတတူပါအိုဝဲတာအတတူပါအိုဝဲတာအိုဝဲတာအစမေယာယူဟာကောတချီခူစပွန်နွေတော်ခေါ်တဲဝဲတာဒီဒီလေပကပါသကောဒီတော်မနပါစာတော်ယစီဘာသူဘာလေတမီတန်တော်ယလေကနေမေရဒတာလသူော်လအဂိဒီယမေတလေပါတော်ကွာမစတတရာတဟေဘသဒူဘာမေမေယမေလေတော်ရှကမလဟေလစသူော်လဒေါ်ဂျူဟေဝေတော်ကသုဟောဟောခုလတတဲ့ဘာရေဒေါ်လတတော်တလောရေဒေါ်လတစညောရေလောတော့ပွဲတဲ့ပါဖေပတိပါဝဒတာမှုဆော့စရီနေမေဝဒယွာတကလပွဲဝဒတော်မလို့လဲအတာဟူတကေဝဟဲလောဝဒမတ်ဘဝဒနာတော်ယာဟိုဝဲဟိုဝဲမန္ဒီတော်ပစကောလမတ်ဘွားကခုပတိပါပတုပါဝဒအတတကွေတဲ့ဖဆစ်ကောလောမနောတော့တကတယ်ပါပစညာဝဲသေဒီလဲတာမှုဆော့စရီလဲလီဆော့စီပူပါဖလာရဝဒမနောဖက်ကဆိုင်ရှိခရစ်ကီထော့ကီဝဒလမူခိုလောခီကီထော့ကီလမူခိုဝင်မနပတိညာလသမှုဆော့ဆွေးနေအိုးဘွေဒါတော်နာလေယာဒိုဟိဘွေဒါနာတော်ယာရိဘနဲ့ပတိညာသူစညာသေးဝဒတယ်လဲခေါပလိုလသမှုဆော့ဆွေးအိုးတော်အပွားတဲ့ပါကဆိုင်ရှိခရစ်အပလေဘောတဲ့ပါမှုမစားတဲ့ညာရင်နေမင်းလေပတိညာဘာကဆိုင်ရှိခရစ်ဘာမနူခိုလဲပဝဒဲပမိနပဝတိတဖလပတိဘကဆိုင်ရှိကလပမေဒါကလီယာပတိတိဘကဆိုင်ရှိကလပတမေဒါကလီဘာမိမိတကောနာဝဲတပွားကတလယေရှုအဲဝဲဒါပွားတော့ယေရှုမူဝဲဒါတပွားကတလခေါ်ပလမတကလည်းခေါ်ပလသာမှုဆော့စရီဟိုလတော့ပဝတိတဖာတော့တကလည်းသာမှုဆော့စရီအတာတတူပါအိုဝဲဒါတပွားကတာအဖေစကောလူးစပေါ်တာချီတရာဒလေဒေါ်သူတဒူသာအိုယောတာဆော့စရီတရေကလကာနေဖိဒါမာဒါဆုကမောမေကောကာနေအဖာရကညိုရတသေးပါမိမိတခေါ်အပစနယ်တီအိုအိုဘာကဲတော့ချက်ကာနေနမဲလေအော်ဝဒါလသောနေကမန်ဘာလေဝဒါလဘာချီလောဘတ်ကမန်နမဲအော်ရနမဲအော်လေးတခေါ်နေအကတော်ရပီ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 တိုင်ချက်ကာရိကလူရစင်ညာဝဒါနော်တော့တကတဲ့ပါဒီဒီနေဆိုတော့ဘကစင်ညာဝဒါကာတကာနေအပေါ်ရတာကျဲကျဲလေပါကဲတော့ရကနေမော်နော်မြို့ကပေါ်ပလမ်လမ်လာဦးတန်ဒေါ်ဒူမင်းကောကျဲစဲနော်လဘန်နော်မြစ်တင်ရတဲ့ရကရရစ်တင်ရလာခုနေမြို့ကပေါ်နာကတဲ့ဘာနော်မြပါရစ်စဲနော်လရစ်စဲနော်လမင်းမေကောချက်ကနေလော်ဘွေလီရနဲ့အတဲဝဲသေးရလော်တဲဝဒတ်သေးပါမင်းမေကောသာမှုဆော့စရီနဲ့အတဲရတော့ပါသေးရတရားတော့ပါသေးပကပါဝရမနောမာတာခိုခေါ်စဘကီချီခွေတော်ရတယ်လေဒေါ်ဖာနေစီဘဆော်ဖီလီပူလက်ခနေလက်ဟာနေတကေသာမှုဆော့စရနေတေဝဒသေးစကလသာမှုဆော့စရနေမာတာဝဒသေးစကလတေဝဒဆော်ဖီလီပူစွာသာဆော့စရတရားလဆော်လီဆော်ဖီလီပူမနောလေလေလူဝဒလက်ခုနေမနောလေလူဝဒcomputer mo da la computer mu ma sat de nya yin ne ta me te ya lo ne computer na pa wa da se ya ka se wa da me me ko ye chu mo da mu le ta computer ne a ka tin ya wa da
တင်ရဝဲတာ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 တာဟီလောဝဒါခေါပတာမရာဦးလောဝဒါလဲဇာမုဆောစရိကသာလောဝဒါခေါပမရောကဆာယဟီလောပရနာဒိုယာယူအကလူယောတာဝီအပွားတဲ့တဖာပွားဆောစရိတဖာကိုဝဒါယူအကလူယောတာခေါပလမ်တကလဲသာဆောစရိလောအခုနဲ့ဒေါပဝဲတဖာဝိဇာစုဖာဝဒါမနောတလပလခုတဆပလူဒိုယန်နေပကတိညာဝဒါလမခါဒမ်လဲယူအတာဖာကညောဒေါတကာဒီဘာတရံလေယွာလပိုရတာသာကညောဒေါ်ပါကဆာယလပိုရတာမူတာခတာဆောစရိအစာရရှိခရပိုရလေဇေရာတရာဒေါ်တကာဒီပါဖဖဲနေမော်နော်ဖဖဲခေတာအစတော့ခနေနော်မတရကျော်ယူဟလေကွယ်ဒါတလောပလာနေအတေဝဒါဖဲသာမှုဆောစရိဟဲနေဝဒါလေအစာကြည့်ဘူးအစတော့ခိုင်းသာမှုနေမေသာတမစစီဟဝနရအသာဘူးဖဲ့နေခါနေအတေဝဒါဒီလဲအတေဝဒါသာမှုဆောစရိနေလားတလေယူဝဒါဒီနေပါသာမှုဆောစရိနေမေဝဒါလားဝေဝဒါတော့မလဲတသိညာတနာပတတူပါစစ်ကောလောအကစဲမလိုဘခါတော့သာမှုဆောစရိမင်းနေပါတနော်တေဝဒါလားတလေသာမှုဆောစရိနေဒီဟီတော့တကသွီးတခါတယူနေတာတခါဒူသမဲမကမဘယူအသဆောစရိနေတတ်တဲ့ဘဝဒနာတို့ရတယ်လားတတ်တဲ့ဘလာဘဘဝဒတတ်တဲ့ဘာဘာတို့ဘဝတိပံသမဲမကမဘဖောက်ခွာကဆာယေရှုခရစ်နေမောတကဘလာပတတဲ့ဘာလေမိမိတခေါ်မသက်ခေါ်တချီကီစပေါ်တချီတတချီကီတေဝဒာဒီဒီလားမာတာဒီနေတော့ယစီဘတေဘသူကရတတဲ့ဘာดอตากระตุกระตุฟอแคลนี่ตากระปลาเนี่ยวากันยอลอแม่แม่ตากระตุบัฟตาซอสรีเนี่ยตากระปลาเนี่ยบ้าวากันยอบ้าดอเพด้าปัลเลกระตุทอดาบ้ายัวพกควายเลยตากระตุตะกางเนี่ยตากระปลาได้เดบ้าลอแม่แม่เพด้าปัลเลกระตุทอดาบ้าตาซอสรีตะกางเนี่ยဤတခမေကြီးခဲကောတခမေကြီးတတပလာဘအတတဲ့ပါပါဒေါ်ပွဲတဲ့ဖာဘာခဒလတမ္မာတမ္မာခမင်းနမနောမာကမာဘကဆာယောတတမ္မာကမာဘတက်ဆာယောဒေတမ္မဆဆေမေဝဒလကလဟာယူဝဒလကလီတခိုင်ဒေခမျောနေဒေစက်ဝဲဒါသာခိုင်းနေခေကကမဝဲဒါလောမောနောအခုနေတော့ဘွယ်ပညာဝဒါသပွားကတလသာမှုဆောစရိနေမေဝဒါယူဝါပပွားကတလဒေါ်တကာလဘာချောပိတရမောနောပိတရကွယ်နော့ကွယ်ခါဝဒါဒေါ်တေဝဒါမလဲပလီယောသာမှုဆောစရိသေဝဒါလေတကေပလီယောသာမှုဆောစရိတသေဝဒါပါမမနုခောလဲပတိပမာပမာတက်ကလသာမှုဆောစရိနေသိညာဝဒါခဲလလဟေဘရုကတချီဆပတချီတဲ့ရတယ်ဒေါတာဆောစရီဥတာလဘောစစ်ကောလသာမှုဆောစရီဥဝဒတာလဘောနော်တကာဒီပါဒေါပွဲတဲ့ဖာလပမဲလလမဲထောက်လူထောက်တင်းမရအမကောရမလဲဘောလခဲဥနေပတာလဘောမေယဘောရောဘောရောတကာဝစ်နက်စ်ဘာဘဲဥတာယတိတာလောယတိညာဘာတကာကြီးလောဟဲ့ဘာလဲဟဲ့ဥတာဒီနေ့ဆိုလောသာမှုဆောစရီတဲဝဒါမောနောသာမှုဆောစရီနေဩဝဒါတော့အကကြအသာစစ်ကောလောဒေါ်ဥတာလဘဝဒါဟောစစ်ကောလောဒေါ်ဒေါ်ပွဲတဲ့ဖာဘကစက်ဖာဝလာပဲရမေခေါ်ခေါ်စဘကီချီနူတေနာဒီလဲဒေါ်ပွာလခူကွာစာတဖာနေတင့်ညာစာနေအတဆုကမောကြာလောအဂေဒီခေနေပွာဆောစရီအောဖဲဒါယွာသာလောတလသာမှုဆောစရီယွာနေအဝဒါတော့တတင့်ညာအဝဒါစစ်ကောအတင့်ညာလားဘမနူခိုလဲခေဒါလပွာဆောစရီဝောရောလောဖဲဒါယွာသာလောဒီဆောစရီတဝရနာတော့ယာတာမှုဆောစရီခေဒါတော့ဩဝဒတဲ့ပါဝါစစ်ကောလောအန္တနကစားနဲ့ဩဝဒတော့အတာချွတ်မှုဩဝဒအကစားတာတင်ညာဩဝဒစစ်ကောလောအခ
ခုနေတော့ပွဲတဲ့ဖာကလည်းသာမှုဆော်ဆွတမေဝဒါလည်းရိပါတခါလည်းစတီတာပါမေဝဒါအနောက်ကစားမေဝဒါရွာဒရာစကလောခေါပလိုမနော်သာတပလေးသာတပလေးပတိညာဝဒါလည်းဥဒအနောက်စားတရာဥဒပွဲဒါရောကေဝစကလောတော့တကားဒီပါသာမှုဆော်ဆွနေစေရာစေဆိုလိုတာစေနက်ကလေနက်ပွဲတာကလေစေတို့ကရဟူထတာစေတို့ဥဝေဒသာစေမာချဝဒသေအသာဘာဒိုဝဒစေစေကောလအခုနေခိကရစုကတဲ့ချစ်သားဆပတ်ချီလူတွေဝဒတယ်လေကဆာယေရှုခရစ်လူဖို့တို့ယောတာအတာကွေတို့သာဆောစရီအတာရေလော်နေမောအိုးတော်သူခဲလတကေတာအေကဆာယောတာအဲ့နေပါဖလာတာဖဲလေလေကရာနီဒေါခိုနော်ဒေါပွေးတပါပပနဲ့ပတိပါဝဲတမေတာတော်တခါလေမခါဒေါမနူလေမခါဒေါဝဒါယူလာခူဝဒါဖောဒါနေပတိပါဝဒါလေ the gospel မခါဒါလေယူာယူာအတတာခကဆော့တခိုင်လောမသိညာဝဲသိဝဒီလေပပနဲ့ဇော်ယူဟာဇော်ယူဟာတဲ့ယူယူဟာသိညာကြော်ယူဟာချမဝဒါမနော်သိညာဝဒါဘခတော်လပါကဆာယတဲတာကွေးနေပါဖလာဝဒါဒီလေယူဟာကိုသဆဘခဆဘချီတချီခုချီနူနေတဲ့ဝဒါဒီလေပါကဆာယာရှေလဝဒါအဖို့ခွာဒီတော့ခဲအိုပလက်တော့အိုပလက်လော်လမ်နူလေသာဆော့စရီသာဆော့စရီထဘဝဒါမ်ဒါလေနော်မာရီတော့ကဆာယေရှုခရစ်အိုပလက်တော့ဝဒါလောတော်တကလေးပါပသိညာဝဒလဖက်ကဆာယေရှုခရစ်တူတီတာလနောက်တော့လေဂေါ်လာဂေါသပကချာဒိုခဆရနေပတိပဒမနေလေပတိပဒမနေလေတပ်လာခေပတိပဒမနေလေသူစီရတာအတတ်တေးလော်တာတော်လည်းအတတ်တေးလော်တာနေမြို့ဒါပွက်ခလဲသရတရာအတေးလော်တာခနေပပတိလော်တာလည်းပကိပဟောနောမတရားဖဲတူတီတာစတော့ခါနေမဖဲကဆာယေရှုခရစ်ဟဲဥကေခေါကေဝဒါပါကညောလာတတ်တဲ့ပါစတော့နေမတေဝဒါဒီတော့ပွဲစစ်ပါတော်လပလကတို့ချစ်တဲ့စပုခေါပါဆဲမလို့မနော်ဖဲနေတေဝဒါဒီလဲသို့ဖို့လဲအဒိုတီတာလဟခိုအခတ်တီလီလီနီဖဲဖဲပတိပါဝဒါလဲတလဲတတ်တဲ့ပါတခိုင်နေတတ်တဲ့ပါဟခိုတပလက်တတ်တဲ့ပါဝန်ဝီအစကတော့နေတာမှာတာဒီလဲတမတာဒီလားတခလဟခုပလက်တတီလောပါနေယောဟန်တင်ညာဝနာပမတ်တီလဟခုနဲ့ပကညောကမတတဲ့ဘပကညောမမတတဲ့ဘနဲ့ပကပလေဥကီခော့ကီဝဲသိဖဲ့နေခါနဲ့မတကာချတ်တယ်လဲခဲလို့ဥကီခော့ကီလဲကဆာယေရှုခရစ်နောကဆာတဲ့ဝဒါလမ်နီလဲကီခဲဝဒါလယခဲတူသီတာလဝါဟခုပိုစစ်ပါအဟောလောဒေါ်ယေရှုကေဝဒါလမ်နီလဲကေဒါဝဒါဖိုးဖိုလဲတကလဟခုဒပလေတတ်တီရောဘတ်တဆူတော့ပါဆကတော့လဲဟခုအခတ်တင်လီတင်းနီလီကဆာယေရှုခွနေချတ်တဲ့တာလဲကေဟဲဥကေခော့ကေကေဟဲစီဝဒါလဝါဟခုပိုစစ်ပါခဲလောဟောလောဒေါ်ပွေစစ်ပါဖဲကဆာယေရှုခရစ်တမချောတမနာောဖဲအစီဝဒအစတတော်ကဖဲဟုဥကိခော့ကေဝဒဝါတတဲ့ဘာဖိုတိပါခဲလခစီအစတတော်ကနေချုံမကနောမမ်နီကိုအတမလောဝဒမခုတ်ကလိုတဲ့ဖာပါလေလက်ခဲစီသူတိတယ်လက်ပေါ်ကနေတမဝဲမခုတ်ကလိုပါမဝဲမတကလည်းဘုကစားကဆာယေရှိခွင်နောကစားတဲ့ဝဒမကလေဥကိခော့ကေဝဒဝါရညောတဲ့ဖာနေမခုကလောလေဥကိခော့ကေဝဒတဲ့သေးပါမမနုခလဲမမနုခလဲတော့ပွဲတဲ့ဖာဘာကတဲ့လိုက်ကြည့်နကွာမောအကကြစီဝဲတူပါမေယားမေလောလာအတတီလောတာမေယားအခုနေပစာယောမရှလောဒါမခုကလောလေမဟစီလဘောနေတဲ့မခုလိတဲ့လားကတဲ့ဝဒမေယားတလည်းယောနေအဲ့လောတဲ့အကစားတာလောမေယားတဲ့ပါစတဲ့နေတမယာနကွာနေကဘဝဒါမုကလီအပြအကွဲအကွဲမုကလီအကွဲကမဝဲတာလားအခုကနေတလက်ကဆာယောနေတဲ့လားတခွက်တော့တဲ့အကြသာပါအပဖလာဝဲတဲ့လက်အ
တာအစ်တခါလက်တကွာလောအစာပါနေမဖလာဝဒါဖဲကဆာယရှိခွေတူသီတာလနာတော့ရာဝဖဲချုစုညာလိုအစကတော့နေလောမမနူခလဒပွေဒီပါဖက်ကဆာယရှိခွေထုသီဝဒါလချုစုညာပူအစကတော့နေမခါတော့လပါကဆာယဖခွားဆဲသမဆဆုခဆနေတမ်မလောပါဝဲဒီလောမမနူခလတလတန်ဒီဘိုင်နေတမ်မလောပါဝဲဒါนี่แหละตามาลอภาวดาบักดอตติโลดากะซาลอตาเดบาติโลกะซาเนอุบุทอติโลตาเตเวดาบามาลอภาวดาลอดอปะเตดีดิเอโตบักดอละปากะญอมาตาเดบาโฮเนปากะซายวานิชิโลวดาอภูควากะซายวาเลฮอโคเลเคดูซีปตาลาเลเลปอรอนဟုတ်နေပက္ကစားယေရှုခရစ်ဩလာထွဆုညာလောကလက်တတဲ့ဘာဟုတ်တူဘာတနာတာဖောအစရတော့အခါနေဖဖဲနေဖဲနေပါဖောယာကီအကူကာတဲ့တပါဖဖဲနေစရတော့နေတက်လက်တဖောယာကီနေမြေဝဒမ်နေလေဖုကကစားပါကစားတာမှုစစစ်ထဘောဝဒဒီတော့နေလောပါကီဝဒါလောသိညာဝသေဒီလေလက်တလောပါဝဲတဲ့နေကစားယေရှုခရစ်ဟုတ်ကပသူရောဝတဲ့ဝဒဒီလေမတ်တဲ့ခိုကီရှင်မင်းစပေါ်လွီချီခူတဲဝဒတယ်လေယေရှုကပသူထော်လကလူဖာဒိုဒစီဝဒယကဆာအယကဆာအဘာမနူလနလေသဒါရလေပေါ်ဒါပတိလေယကဆာအယကဆာကောပတိလေခီထင်ယကဆာယပါကယကဆာရောယပါကဆာယကဆာသာမှုဆဆရဘာမနူခုနလေသဒါရလေဘာမနူခုနပါတော့ရတရာလောလေတော့ပွဲတဲ့ပေါ့မခါတော့ရှောသေရတရာမိဝဒတရာဟောပပိနေပတိညာကဆာယရှိကိုတူပါရတနာတပေါ်တာချာတခါလေတူပါဝဒရင်မိဝဒတမလို့လေတူပါဝဒလေပါကဆာယတိုးတော်လေပါသမှုဆစီကဆာယတိုးတော်လေပါအမလောပေါ့တဲ့တတခိုင်မဒူရသာဒူမာလောတာဝဲလောကဆာယဟဲဥကီခော့ကင်နာတော်ယာကဆာယရှိခရဟဲဟီဝဒါတတဲ့ဘာဘူလလတသီးခလနောဒရှိကုန်နေတမဟာဝကေတမလောဖာကိဝဒအဝတိတခုတာဖို့ဖုကကစားပါကစားတမှုဆဆူတာခတာကဆိုင်လောပေါ်ပလမ်နီလတတဲ့ဘာဟူလောဒပွေတဖာအခုနေဖဲကဆိုင်ရှိကုတူသီဝဒတလချုဆူညာအတပညွနေဒူဖလာတော်ဒါလပါကဆိုင်ရအတဲဒူဖလာတော်ဒါသမှုဆဆူရီအတဲစစ်ကောလောတော့ဘွေတပါပသိညာဝဒပသိညာဝဒလမုကလီတာတာတော့ဝဒပွဲဝဒတော့ဟောခုတ်ပလေးလားမိမိတခေါ်မိမိတခေါ်မခါတော့လည်းကဆိုင်ရအတာတီလို့တာပလေးတကမာတာဒီဒီလဲနောဘဒီယာ you are poor you are the order လဟောခုတ်ဟာကဒီတပါလားတမာတာဒီဘာတော့နော်တော့ဘလားပေါ်တဲ့ပိုင်ကွာဝဲတာလောကဆာယွာတကဲမစင်ယောဗနာဟောခုလနာတော့ရပေါ်ဒါလပရတတဲ့ဘာတဲ့နေအကမဝဒတဒီလနဲ့ကွာဝဲတာလောလတတဲ့ဘာတခါခုနေတမလောဖာကိဝဒါပါကဆာယွာတမှုဆောစိဆာယွာဖောကွာကဆာယွာနေဝဟောခုလဟခုတဲ့ဖာလဲလိကွာတသီလိကွာဝလာကတဲ့ဘာတဲ့ဖာနေတနာပေါ်တော့ကွာဝဲတာစင်ညာဝဒါလောโอ้ตะเลอุกิคอกิวะดาปวากะญอปาตะเดบาโพตะไหเนกะไซวานเนฮิโลเวอะปาเคลโลดอกปาอากะติปากะสิญะกะนาปอดายัวอะตะเอลโลลุลอนาตะไคโลเมเตกเลกะเตดอบเวติปาออเกสตินปอตะกาเลเอวะดายัวตะปวากะตะลอตะนีอะเวเลฮาวะดาเลปอเลกะปาดอที่วะดาเปเปนเนมอโนโพตาโพตะกาลอဒါပေပနေကလည်းချူမိုဒါယူအသရတကယူအသရတကမိမိဟောတကဟောလို့မိတတခိုင်ချကနာပေါ်ဒါကသေးဝဲဒီလေပေချူမိုဒါပေစက်တော့ကနေဒေါ်အချူမိုဒါလီဆိုစွီချဒတပါတော့အဲ့တော့သိညာဝဒယူရအစက်တော့ကနေတိပါဝဒါဖိုသားဖို့တကဖိုသားဖို့တကနေမမလည်းသိညာဖိုသားဖို့ကနေဟာထဝဒါမနေလေခလို့ဖိုသားတပါမော်နော်ခလို့အကူသားတပါမော်နော်ဟာထဝဒါတော့ဖိုသားဖို့တကရဲ့မဝဒါမနေလေနဲ့အချိဝဒါချွဲပူတပူတော့ချက်ပူတပူနဲ့တဝဒမော်နော်ဖိုးသားပူရမှာစားရမလဲချက်ပူတပူနဲ့ထိဝဒမလဲဖူးနေဝဒမပွေဝဒတော့မဲ့ချက်ပူမဲ့ရ
ချက်ပူမနာပူဖလိုဗဒမေယဖဲနေမပူရတော့မဲတော့ဖဲအော်ဂတ်စတင်ချူတာဖူတာဖူတာစကတခန်တဲ့ဖောက်ခွားဖူမင်းနမဝဒမနူးလေတဲ့ဝဒါတော့တဲ့ဝဒါတော့အဲယူကလက်ဆာမဘကေဝဒတာပူတပူရီမောယေဖာကိုဝဒါလပေါ်လက်ကိုဘကေဝဒါမောနောဖဲဖဲနေအချုမဝဒါပေါ်လက်နဲ့ဖာဒိုမေယအန်တာပူချီချေဘဘချီကောဖူလောမေယဖူသားဖူရကနကစားတဲ့အဲချီကမပွေဝဒတာပူဖူဘူဒီတော့ချီတလူဘောမောင်ရောမနောဖဲနေခနဲ့ August နဲ့တင်ညာလောဝဲတာ။အော်ယာယမေဝဒဒီတော့ဖူသားချီချီဖိုးတကဲလောစတတိတနာပိုဇီတီဖာနဲ့ရှာဝဲတာလောတဲဝဒမောနော။ဒေါ်တဲဝဒယမေဝဒပေါ်တော့လောပေါ်တော့တဲဘတ်ချီမနာချီချီဖိုးတော့ချမဲချမဝဒပေါ်လဲလဲယတိဝဒတကတဲဘာချမဲလခုတင်ညာအာကတဲဒဲဘာခါဒိုချူအဂိကလူဒီယစဲခုနာပအရဝဒါဒလဝဒနော်တဘလနာဘလာခိုနေဒဘဝဲတဲ့ပါအသိညာဝဒယွာဂိကလူခလာဘတ်သိညာဝဒယွာဂိကလူခဲလပါရိုမဲတချစ်တဆပတ်တချစ်တတဝဒဒီလေယွာအတထူတတော်ဒအတကုမကုတေဒအတသိညာမေယိုစီတော့လေအတစညောတဖမခုကွာတဘပါဒအကလဲအကပူနေသိညာထော့တသိဝဒပါမခါတော့ကဆာယောတာတင်ညာတော့တကဒီပါအတာစင်ညောလာအကလောကလေးတဖာနေပဝဒါတဖာနာတပဝဒါခဲလာပါဒီနေတော့ပကခုတင်ညာလာယောရကဟဲလောဝဲလာအိုရဒါဒီလေနေပကွက်တော့ဂျန်နတစ်ဖုံမော်နော်လောချေလောတက်ပမဲကိဒွားခွာဒီနေတဲ့ကကောဒါဖာဒိုလောဒပဝဒါဖာအခုနေဒပဝဒါဖာလေဆဆစ်တဲဝဲနာတော့ယာဒီလေယမရှေကိုခိခိခူးဆဘခိခိခွေးဆဘခိခိခွေးတဲဝဲဒါလေတာတောက်ခုတုတဖာနေဥတော်ယောပက္ကစလောမိမိတလည်းအလောဖလာအော်တဖာနေဥတော်ဘွာတော်ပဖိုပလီလောဆိုလောထောဒီသောပက္ကတောနေတာသောတသောဤအတကတုခဲလနောတောက်ဥဒတာခုတုတလည်းပဏပပဥဝဒတိတဖာလောတာခုတုတလည်းပဏတပတဖာနေမခါတော်ဝဒမ်တကလည်းမခါတော်ကဆယောတလည်းတလောဖလာရောလည်းဘောဒတိဖာနေမခါတော်ပွဲသေးတော့ပဖိုပလီဒီတော့ပကဒုန်နေဝလာတာမေတာတော့ပကလူပေါ်ထွက်တာမေတာတော်ဝလောအခုနေတော့ပွဲသေးတဖာတသတသောလီဆိုစီတသတသောမခါတော်ဇေရာတရိုင်းနေမေဝလာအကာဒိုဝကတလည်းကဆယောဝစစ်ကောလောတို့တကတပါယေရှုအနော့ကဆာဒဝဲဟဲလောလောဟောခွနောဟဲမာအတဖြစ်တမစကတော့ခါနေအတိပါဝဒလည်းထောဘုန်းနေကဆယေချီကမလဲပါဖလာတော့ဝဒအပါကဆယောလာကပေါ်ဒိုတကာဒီပါတေဝဒပါဖလာတော့ဝဒပါမှုဆောစရီအလာကပေါ်ခေါပလိုဖဲအဘလူတီအစကတော့နေစေကောလောဒိုတကာဒီပါပတိညာဝဒဖဲအကီတော့စုမူခွတ်နေစေကောလောနောဘတဲ့တော့ပွဲတဲ့ဖာဆယေရှိခရီတေလောဝဒအပလေဘောတဲ့ဖာဒီဒီလေမလဝဲအပလေဘောတိတဖာဒီလာလေဒူဘလပွာတိတဖာချီလေပါကဆာဖူကွာကဆာသာဆောစရိကဆာအမီတကေဒေါလေဆောစရိဥတာဝဒါလမေဝဒါယွိုင်နေသရာမမေခေါ်ဝဒင်းနေတရာဟောတမီဟောလောဒေါတကာဒီပါသသရာနေတတတိလောနောဘလပါကဆာဩထောဝဲအသာလောဒေါဒေါပွဲတိတဖာအဝဲတိတဖာနေအဲ့လောသာကိမာလောကခုကရလောသာကိမာလောလေတနေဝဲခုနေအဲ့ဝဒါလောတာကခါဒါဒေါတကာလောအဲ့ဝဒါညာဒိုယာဒိုမာဒိုမာဒိုမာခုနေရှေလောဝဒါကဆာယေရှိခရစ်လေဟောကိုလေကေဟဲဥကိနာကိဒိုယာလေပတာဒေဘါလောဒိုပွေတေဖာမုတနီကဆာယောနေကမာဝဒမ်နလေကပပူရကိဘဒနာဒိုယာဒိုပကိုဘလေအမညာစစ်ကောလောဒိုပွေတေဖာလော်ခီတာခီကရုဒုကရချီသဆပိုဒချီလွေဒေဝဒနာဒိုယာဒီလေယေရှုခရစ်အဘလူဖို့ဒေါ်ယွာတဲတကွေဒေါ်သာဆောစရီအတရေလော်နေဩအိုဒေါ်သူခဲလက်တကေအာမင်မောကဆာယကဆာယေရှုခရစ်အဘလူဖို့မောယွာတဲအဒါကွေဒေါ်သာဆောစရီအတရေလော်တာတိတဖန်နေကပွေထောဝဒလည်းကိုအိုဒါလည်းပသာကီပူတောင်းမူကိုငါတဲ့ကိုမောပခဆက်တဲ့တော့ခီတာဆိုရမနောပါသာဘောဆစီယာပစာပစီဘလဘနာဒိုမလတာစကတနာရလနိုဒပွာလောနိုဒပကွာနာပိုဒီတဖာလကနာဗလာတုကတကောဒစေကောလောမောနကဆိုရီဘာတိဖာကောရ
မောနဘိနဖုကပွေလဲပတောမူပူမောဖုကပွေနာတာရီလောသာလောနာဒပစီဘလဘနာလနရှလောဝနဖုကကဆာယေရှုခရစ်ဟက်တူတီတာလဘောလောပါပတိညာဝဒလတာဒေဘိုင်းနီမနောဖဝဒပွာဒောနာစီကောလောပါပစီဘလဘနာဒပစီဘလဘသာမူဆာစရီလန်ဟီလောပွာဘဝဒဒဒနိညာယဒပကခူတိညာဝဒကစားရရှိခရောတော့ဘာကသိညာအတော့ယောကလူယောထာရောနိုးတော့ပါဟုတ်ပစီဘူပါအတော့မစကောလုံးဆေမာအိုတော့ပွားတော့တနွေကလပ်တောင်းမှုပူပကမေလာဖုံမှုဖခွားတဲ့ဖာလရီရနာလပ်တောင်းမှုပူကောနေတဲ့ဘာကသိညာအတော့နကလူကထာရောမစဘပွဲဖာကောရတဲ့တော့တကာတဲ့ပါပကမေလာဖိုလီတဲ့ဖာလပကမမှုဝဒတမှုဆောစရီသာရောမစဘပွဲဖာကောရတဲ့ဆိုရပါပါဒုကနာလကဘကနာဖိုတဲ့ဖာကောရတဲ့ဘခိတာတောင်ညောကောပလန်နဖုကစခရီမလောမခုပါတာဘောဆစီယပ်ဆာအာမင်